الحمد لله وحده والصلاة والسلام على من لا نبي بعده أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم فإذا قرأت القرآن فاستعذ بالله من الشيطان الرجيم إنه ليس له سلطان على الذين آمنوا وعلى ربهم يتوكلون آمنت بالله صدق الله العظيم لذا بعد الإسلام تانا ونقوم بنا تنور أغسو يونجين غا تيلاين وطامانو تنياري دابما تنور أغسو يونجين غا အလုံးအမတမကြီးကျယ်တဲ့စုယုံမှုတစ်ခုဖြစ်တယ်။ဘာကြောင့်လဲဆိုတော့အစ္စလာမ်ဆိုတဲ့အရာမှာကုရ်အာန်မရှိရင်အဲ့ဒါအစ္စလာမ်မဖြစ်နိုင်။လူတယောက်ကကျွန်တော်ပြီးခဲ့တဲ့အဘက်ကလည်းဟာဒီသ်သဘောဖတ်ပြတယ်။အစ္စလာမ်ဆိုတာအမိပဲခြံခဲ့လိမ့်မယ်ခေတ္တခေတ်ရောက်လာ။အဲ့တော့ပရီရီဆိုတာလည်းရှိလိမ့်မယ်ဟီဒါယတ်မရှိတော့ဘူးဆိုတဲ့ဟာဒီသ်ကိုကျွန်တော်ဖတ်ပြ။အဲ့တော့ဘာကြောင့်လဲဆိုတော့ဘယ်အချိန်မှာကုရ်အာန်နဲ့လူသားကမုဆလမန်တွေကအဆက်အသွယ်ပြတ်သွားမယ်အဲ့ဒီအချိန်ကနေစပြီးတော့ဒါကပေါ်မှာအစ္စလာမ်တော့ရှိအစ္စလာမ်ကအမိပဲရှိမယ်စစ်မှန်တဲ့အစ္စလာမ်ရှိမှာမဟုတ်တော့အဲ့တော့ကျွန်တော်တို့ရဲ့အတွင်းထဲမှာမွတ်စလင်ကမွတ်စလင်ဖြစ်လာရအလ္လာဟ်ကကျွန်တော်တို့ကိုဒုနီယာကိုဘာလို့ကိုလွတ်လိုက်တာလဲဘာအတွက်လွတ်လိုက်တာလဲအဲ့ဒါတွေအားလုံးကိုကျွန်တော်တို့ကသိရှိပြီးလိုင်းလာနိုင်မှုဆိုတာကျမ်းတော်မြတ်ကုရ်အာန်နဲ့တမန်တော်မြတ်ဆလ္လလာဟူအလัยဟိဝဆလမ်ရဲ့ဆွန်နတ်တော်တွေကမရှိမဖြစ်ပဲမသိလို့လည်းမဖြစ်အဲ့တော့ဒီနေ့ဒီအခါနာဒီနေရာမှာစူယုံရင်းကဒီကျမ်းတော်မြတ်ကုရ်အာန်ကနစ်ဘတ်နဲ့ပဲစူယုံရင်းဖြစ်တယ်ကျမ်းတော်မြတ်ကုရ်အာန်ကအလ္လာဟ်ရှိကနေထွက်လာတဲ့ကလာမ်ဖြစ်တယ်တနည်းအားဖြင့်အလ္လာဟ်ရဲ့အမိန့်ကြီးကိုကျွန်တော်တို့ကတယောက်ကိုတယောက်တင်ပြပြီးတော့ကျွန်တော်တို့ရဲ့အီမန်ကိုလမ်းဆန်းလာအောင်ကျွန်တော်တို့ကပြည့်ဝတဲ့မွတ်စလင်ဖြစ်လာအောင်ဆိုတဲ့ရည်ရွယ်ချက်နဲ့ဒီအစီအစဉ်လုပ်ရခြင်းဖြစ်တယ်အဲ့တော့ကျွန်တော်အနေနဲ့ပြီးခဲ့တဲ့အပတ်ကကျမ်းတော်မြတ်ကုရ်အာန်ကိုဘာလို့ဒီလိုအစီအစဉ်တွေလုပ်ရတာလဲဘာအကျိုးတွေရှိလဲဘာတွေဒီအစီအစဉ်ကိုမလုပ်ရင်ဘာဆိုးကျိုးတွေရှိလဲဒါတွေနဲ့ပတ်သက်ပြီးတော့အတိုင်းအတာတစ်ခုအထိကျွန်တော်အနေနဲ့အချင်းချင်းကြီးတင်ပြခဲ့ပထမတော့စဉ်းစားတာကအဲ့ဒီအကြောင်းကိုပဲဆက်ပြီးကုရ်အာန်ဆိုတာဘာလဲဆိုပြီးတင်ပြဖို့တော့စဉ်းစားမိဒါမဲ့ဒီအစီအစဉ်ကဒီနေရာမှာကအထူးပြင်မရှိတဲ့အစီအစဉ်တစ်ခုဆိုတော့ကုရ်အာန်နဲ့ပတ်သက်ပြီးတပြည့်အကြောင်းတွေပြောလို့ရှိရင်ဆရာကခေါင်းစဉ်တင်လာတာကုရ်အာန်ကအနစ်တာရတွေကိုတင်ပြမယ့်အစီအစဉ်ဆူရာဖာတီဟာလည်းမလာဘူးလားဆိုတာဖြစ်လာအဲ့တော့ကျွန်တော်အနေနဲ့ပြောခြင်းတဲ့စကားနောက်မှလည်းကြားမှထည့်ပြီးတော့ပြောမယ်အခုကျွန်တော်အနေနဲ့ကျမ်းတော်မြတ်ကုရ်အာန်ကိုစမှာဖြစ်တဲ့အဲ့တော့ပညာရှင်တိုင်းပညာရှင်တိုင်းကကျမ်းတော်မြတ်ကုရ်အာန်ကိုစပြီးတော့ဖွင့်ဆိုတဲ့အချက်လက်တွေကိုရေးသားပြီးဆိုလို့ရှိရင်ဆူရာဖာတီဟာကနေစတာတော့မှန်တယ်ဒါပေမဲ့အရင်ဆုံးဘာကိုစလဲဆိုအာအူဇူဘီလာဟီမင်နရှိုင်ဖာနူရဂျင်ဒါကိုစပြီးဆူရာပြီးဘစ္စမီလာဟီရာဟ်မာနီရာဟီမ်ကိုစတယ်ဆိုတော့ကျွန်တော်အနေနဲ့လည်းဒီနေရာမှာကျမ်းတော်မြတ်ကုရ်အာန်ကိုမစားခင်အရင်လူတယောက်ကကျမ်းတော်မြတ်ကုရ်အာန်ဖတ်တော့မယ်ဆိုရင်အာအူဇူဘီလာဟီမင်နရှိုင်ဖာနူရဂျင်ဒီအပိုက်ကိုဒီစာပိုက်ကိုဖတ်ဖို့လိုအပ်တယ်ဘာကြောင့်လိုအပ်တာလဲဒါတွေကိုတင်ပြမှာဖြစ်တယ်အရင်ဆုံးကျွန်တော်တို့ကကျမ်းတော်မြတ်ကုရ်အာန်ကိုဖတ်ရင်လည်းစီးကမ်းရှိဘယ်ပုံစံနဲ့ဖတ်ကြလဲအဲ့လိုပဲကျမ်းတော်မြတ်ကုရ်အာန်ကိုနားထောင်မယ်ဆိုရင်လည်းဘယ်လိုပုံစံနဲ့နားထောင်ရမှာလဲဒါတွေကစီးကမ်းတွေကအလကကျမ်းတော်မြတ်ကုရ်အာန်ထဲမှာလည်းကျွန်တော်တို့ကိုတင်ပြထားတယ်အဲ့ကျွန်တော်တို့ကနံပါတ်၁ကျမ်းတော်မြတ်ကုရ်အာန်ကိုကြိုင်တော့မယ်ဆိုရင်ကျမ်းတော်မြတ်ကုရ်အာန်ကနေပြီးတော့ပဲဆူရာဝါကီယာထဲမှာအာရရှိတယ်အလောရှင်မြတ်ကအမင်းရှိတယ်လာယမဆူဟူအစ်လလ်မူတဟာရူန်ယင်းကျမ်းတော်မြတ်ကုရ်အာန်ကိုတန်ရှင်းစင်ကြယ်ကြသောသူတို့မှတပါမိသူများချီးကျွေးကြမည်မဟုတ်အဲ့တော့တဘောဒီကျမ်းတော်မြတ်ကုရ်အာန်ကိုကျွန်တော်တို့ကမဖတ်သေးဘူးကြိုင်မှုရောစဲကြိုင်မယ်ဆိုရင်ကျွန်တော်တို့ရှိမှဘာလို့လာပြီလဲဆိုရင်ကျမ်းတော်မြတ်ကုရ်အာန်ကဒီအစုံမအရာကျွန်တော်တို့မှာလိုအပ်တာကနံပါတ်၁ကိုမတိုက်ရင်ကိုတတ်အောင်လုပ်ရတန်ရှင်းစင်ကြယ်မှုတွာဟာရတူတယ်အဲဟုတ်ပြီကျွန်တော်ကတော့ကိုတတ်နဲ့ဝူဆူမရှိဘူးဆိုရင်နံပါတ်၁ကျွန်တော်မလုပ်ရမယ်အဲ့လိုတော့ကအရင်ဆုံးဝူဆူကိုစနစ်တကျဝူဆူလုပ်ရမယ်ပြီးတော့မှကျမ်းတော်မြတ်ကုရ်အာန်ကဘက်ကိုလာရမှာဖြစ်တယ်ဒီအာယတ်နဲ့ဒီအာယတ်မှာကျွန်တော်တို့ကိုသင်ခန်းစာပြီးလာတာကကျမ်းတော်မြတ်ကုရ်အာန်ကိုတန်ရှင်းစင်ကြယ်တဲ့လူတွေပဲအကျိုးခံစားမှာအဲ့တော့တကူအကြတော့အခုနကျွန်တော်တို့ကရုပ်ပိုင်းဆိုင်ရာတန်ရှင်းစင်ကြယ်မှုရေရှိုးဖို့လိုအပ်လို့ရေရှိုးလိုက်တဲ့လူတယောက်ကတတ်သွားတယ်။ဝူဆူမရှိဘူးဝူဆူလုပ်လိုက်တဲ့လူစောက်ကရှယ်ရီယတ်တရားတော်အရာအပြင်ပိုင်းဆိုင်ရာတတ်သွားတယ်။ဒါပေမဲ့နှလုံးသားတတ်မှုလို့အဲ့တော့ကုရ်အာန်ကိုကျွန်တော်တို့ကဝူဆူနဲ့အကင်နဲ့ဖတ်တယ်။ဒါပေမဲ့ကျွန်တော်တို့ကကုရ်အာန်ရဲ့နူရ်ဘာလို့မရတာလဲ။ကုရ်အာန်ရဲ့ဘာသာပြန်တွေကိုလည်းဖတ်တယ်ကုရ်အာန်ရဲ့တက်ဖ်ဆီရ်ကိုလည်းဖတ်ပြီးတော့ကျွန်တော်ကဘာဖြစ်လို့အဲ့ဒီပေါ်မှာအမလ်မလုပ်နိုင်ရတာလဲ။
အချောင်းဝတစ်ခုရှိရုံပိုင်းဆိုင်ရာတော့ကျွန်တော်မှာတန်ရှင်းစင်ကြယ်မှုရှိတယ်နံပိုင်းဆိုင်ရာနှလုံးသားပိုင်းဆိုင်ရာမှာတန်ရှင်းစင်ကြယ်မှုမရှိကျွန်တော်ကကုရ်အာန်တော့ဖတ်နေတဲ့အာယုံကဟိုဘက်ရောက်ဒီဘက်ရောက်ဒုနီယာကအရေးကြီးဘက်ကိုလည်းရောက်ကျွန်တော်ကနှလုံးသားထဲမှာကုရ်အာန်ကိုဖတ်ရင်ငါဟီဒါယက်ရမယ်ဆိုတဲ့ယုံကြည်ချက်နဲ့ကျွန်တော်ကုရ်အာန်ကိုမဖတ်သေးဘူးအရှေ့ကလူတွေပြောတာမှကျွန်တော်ကိုကျွန်တော်ပြောတာအဲ့တော့ဒီကုရ်အာန်ကိုဖတ်လို့ရှိရင်ကုရ်အာန်ကတလုံးတလုံးပေါ်မှာဆဝါ့ဘ်ဒီချင်းနေမယ်ဆိုတာဟာဒီသ်မှာရှိတယ်ကျွန်တော်တို့ကြားဘူးတယ်ဖတ်ဘူးတယ်ဒါပေမဲ့အဲ့ဒီယက်ပင်ကျွန်တော်မပါဘူးကုရ်အာန်တော့ဖတ်သွားတယ်အခုကောင်ဖတ်လို့ရှိရင်ကျွန်တော်ကနှလုံးသားထဲမှာအလ္လာဟ်ကရဟမတ်အလ္လာဟ်ကနူရ်ကဒဇာဒဇာတိုးလာမယ်တလုံးတိုင်းတလုံးတိုင်းမှာအလ္လာဟ်ကနူရ်ကဝင်လာမယ်ဂဖလတ်လို့ခေါ်တဲ့အလ္လာဟ်ကိုမေ့ခြင်းအာခရတ်ကိုမေ့ခြင်းရဲ့ယောဂဇူတွေကကျွန်တော်ကနှလုံးသားထဲကနေထောက်သွားမယ်ဆိုတဲ့ခံစားချက်ယုံကြည်ချက်မရှိကျွန်တော်ကနှလုံးသားမတတ်အောင်အဲ့တော့နှလုံးသားထဲမှာအမုန်းတွေရှိတယ်လူတွေနဲ့ပတ်သက်ပြီးတော့မနာလိုဝင်တိုစစ်တွေရှိတယ်အငိုးအသေးတွေရှိတယ်ဒီယောဂတွေကိုကျွန်တော်ကနှလုံးသားထဲကနေပြီးတန့်ပြအောင်လုပ်ရမယ်အဲ့ဒီအချိန်မှာကျွန်တော်ကဒီကျမ်းတော်မြတ်ကုရ်အာန်ကပြည့်ဝတဲ့အကျိုးပေးအဲ့တော့ကျွန်တော်ကကျမ်းတော်မြတ်ကုရ်အာန်ကိုဖတ်တော်မယ်ကျမ်းတော်မြတ်ကုရ်အာန်ကိုသင်ယူတော့မယ်ဒါမှမဟုတ်ကျမ်းတော်မြတ်ကုရ်အာန်နဲ့ပတ်သက်ပြီးနားထောင်တော့မယ်ဆိုရင်ကျွန်တော်နံပါတ်1ဘာလို့ကလဲဆိုတော့ကျွန်တော်ကခေါင်းကိုလည်းရှိတဲ့အသွေးတွေအားလုံးကိုတစ်ဖက်ပုတ်လိုက်ကျွန်တော်ကနှလုံးသားထဲမှာရှိတဲ့အသွေးတွေအားလုံးကိုဖယ်လိုက်စိတ်ရှင်းပြီးတော့အုံနောက်ကလည်းကုရ်အာန်ဘက်ကိုအာယုံနှလုံးသားကလည်းကုရ်အာန်ဘက်ကိုအာယုံအခြားကုရ်အာန်မှာအခြားအရာတွေအားလုံးကိုကျွန်တော်ကဖယ်ထုတ်ပြီးကျမ်းတော်မြတ်ကုရ်အာန်ကိုဖတ်မယ်ကျမ်းတော်မြတ်ကုရ်အာန်ကိုနားထောင်မယ်ဆိုရင်ကျွန်တော်ဗာရမယ်တေချာကိုကျမ်းတော်မြတ်ကုရ်အာန်ရဲ့အကျိုးကိုကျွန်တော်ခံစားရမှာဖြစ်တယ်ဒါနံပါတ်1ကျွန်တော်ကျမ်းတော်မြတ်ကုရ်အာန်ကိုဖတ်တော့မယ်ဆိုရင်ဒါကင်တော့မယ်ဆိုဒါလုပ်ရမယ်နံပါတ်2ကကျွန်တော်ကျမ်းတော်မြတ်ကုရ်အာန်ကိုကျွန်တော်အရှိမတဦးတယောက်ကဖတ်ပြီးအဲ့ဒါကိုကျွန်တော်ဗာလုပ်မယ်အဲ့ဒါကိုလည်းကျမ်းတော်မြတ်ကုရ်အာန်ဆူရာအာရာဖ်ထဲမှာအလောရှင်မြတ်ကအမိန့်ရှိတယ်إذا قرئ القرآن فاستمعوا له وأنصتوا لعلكم ترحمون အချင်းခါတဲ့အတင်းကအရှိမောင်းမှာတဦးတယောက်ကကျမ်းတော်မြတ်ကုရ်အာန်ကိုဖတ်ပြီးဆိုရင်ね فاستمعوا အာယုံဆိုင်ပြီးနားထောင်တယ်လဟူအဲ့ဒီကျမ်းတော်မြတ်ကုရ်အာန်ဖတ်နေတာကိုကျမ်းတော်မြတ်ကုရ်အာန်နဲ့ပတ်သက်ပြီးသင်ပြတယ်အာယုံဆိုင်တယ် فاستمعوا တေချာနားထောင်တယ် وأنصتوا အဲ့ဒီကျမ်းတော်မြတ်ကုရ်အာန်တဦးတယောက်ကကျွန်တော်အရှိမဖတ်နေတယ်ကျမ်းတော်မြတ်ကုရ်အာန်နဲ့ပတ်သက်ပြီးပြောနေဝါးဆိုသူကျွန်တော်ကနှုတ်ဒီကိုစိတ်တာပါဇက်လဲပိတ်ပြီးတော့နားထောင်ပါဇက်ကိုပိတ်တော့ပါဇက်ကလည်းဝါးဆိုသူပါဇက်ပိတ်ထားဆိုတော့အဲ့ဒီပါဇက်ကလည်းကျွန်တော်ကြံလာဘာမှမလုပ်တော့ကျန်တဲ့ဇီကီတွေဘာတွေညာတွေအားလုံးလည်းခဏရလိုက်ကုရ်အာန်နားထောင်ခြင်းကုရ်အာန်ဖတ်ခြင်းကအကြီးမားဆုံးဇီကီပဲဆိုတော့ကျန်တဲ့ကိစ္စတွေအားလုံးကိုကျွန်တော်ကရပ်မယ်ခဏခိတဆိုင်ရမ်းမယ်ပြန်ကျွန်တော်ကအတွေးအာရုံအားလုံးကိုကျွန်တော်ကကုရ်အာန်ဘက်ကိုပို့မယ်ဝါဆိဝါဘတ် first time ဦးကျွန်တော်မြတ်ကုရ်အာန်ကိုကျွန်တော်ကနားဆွင့်ပြီးတော့နားထောင်မယ်ဝါဆိသူကျွန်တော်ကနှုတ်ကိုလည်းကျွန်တော်ကထိန်းနာမယ်နှုတ်ကလည်းဘာမှဖတ်တာတွေရွတ်တာတွေနှုတ်ကနေပြီးတော့စကားပြောနေတာတွေဒါတွေကျွန်တော်ကမလုပ်ဘူးအဲ့ဒီပုံစံအဲ့ဒီနှစ်ချက်နဲ့ကျွန်တော်ကကျွန်တော်မြတ်ကုရ်အာန်ကိုနားထောင်မှုဆိုကျွန်တော်ပါရအလ္လာဟ်ကရဟမတ်ရမယ်ဒီမှာပဲကုရ်အာန်ထဲမှာပဲဒီအာယတ်မှာပဲအလ္လာဟ်ကအမိန့်ရှိတာလာအလ္လာကုမ်တူရဟမုန်အဲ့ဒီလိုသာမင်းတို့လိုက်လာပြီးတော့ကျမ်းတော်မြတ်ကုရ်အာန်ကိုနားထောင်ခဲ့မယ်ဆိုရင်တူရဟမုန်အလ္လာဟ်ရဲ့ရဟမတ်ကြလိမ့်မယ်အလ္လာဟ်ရဲ့ဂယုဏကျွန်တော်တို့ရရှိမှာဖြစ်ပါတယ်ဒါကဒါကျွန်တော်တို့ကျမ်းတော်မြတ်ကုရ်အာန်ကိုနားထောင်ပြီဆိုရင်ဒါကျွန်တော်တို့သတိထားဒီနေ့ကျွန်တော်တို့ဂျယ်ဆာတွေဟိုမှာကြည့်လိုက်အခမ်းအနားကိုဘာနဲ့စဖိုင်လဲကုရ်အာန်နဲ့စဖိုင်တမမကုရ်အာန်ဖတ်နေတဲ့ဒီဘက်မှာလူကြီးတွေရောကလေးတွေရောအားလုံးလူလူပဲစကားတွေပြောနေတော့ဒါကုရ်အာန်ကိုကျွန်တော်ကမလေးစားရအလ္လာဟ်ရဲ့အမိန့်ကိုကျွန်တော်ကချိုးဖောက်အဲ့ဒီနေရာမှာဘလို့အလ္လာဟ်ရဲ့ရဟမတ်လာဒီနေ့ဂျယ်ဆာရီမှာအများဆုံးကြုံရမှာဒါတခါတခါကျရင်ကျွန်တော်တို့အိမ်မှာတာလင်လုပ်တယ်အိမ်တာလင်လုပ်တဲ့အခါကျရင်အိမ်အလူတွေတင်ပေးတဲ့အခါကျရင်ကုရ်အာန်တင်ပေးတယ်တစ်ဖက်ကကုရ်အာန်ကိုတင်ပေးနေတယ်ဆူရာကိုတင်ပေးနေနောက်တစ်ဖက်ကဆူညာဆူညာလုပ်နေတယ်အဲ့ဒါကုရ်အာန်ကိုမယုံသေးတာမလေးစားအဲ့နောက်တစ်ခုကျွန်တော်တို့ရဲ့အတွင်းထဲမှာဘာဆိုးကျိုးတစ်ခုလည်းရှိသေးလဲဆိုတော့ကိုယ်တော်ကလူတွေကတော့မာရှာလာမနဖာဂျာတဲ့အချိန်ရောက်ပြီဆိုရင်ကိုယ်တိုင်ဆူရာယာစင်ဖတ်တာမဖတ်တာနောက်မှာကုရ်အာန်ဆူရာယာစင်ကိုကတ်ဆတ်ကနေဖတ်ခိုင်းလိုက်ဖတ်ခိုင်းလိုက်ငါကိုစားပဲဖတ်လိုက်ငါတော့ဖတ်နိုင်လဲဖတ်လိုက်မယ်ဖတ်နိုင်လဲမဖတ်မင်းတို့ဖတ်သေးကြတယ်စိုင်းနေမှာလဲဘာကအနေနဲ့ဖွင့်အဲ့ဒီကုရ်အာန်ကိုဖွင့်ပြီးကျွန်တော်ကဒီဘက်မှာစီးဝါးရေးလုပ်နေတယ်လူတွေနဲ့စကားပြောနေမယ်ဆိုရင်မှတ်တာလဲအဲ့ဒီကုရ်အာန်နားထောင်အဲ့ဒီကုရ်အာန်ဖွင့်နာချင်းမှာကျွန်တော်တို့ရာမတ်မရှိဆိုးကျိုးရှိတယ်ဘာကြောင့်လဲကျမ်းတော်မြတ်ကုရ်အာန်ကိုဖွင့်ပြီးကျွန်တော်လှုပ်ချင်ရလုပ်နေတယ်၊ဆူညာဆူညာလုပ်နေတယ်၊အယောင်းဝယ်လုပ်နေတယ်ဆိုတာဒါဘာလဲဆိုကျမ်းတော်မြတ်ကုရ်အာန်ကိုမလေးစားတာကျမ်းတော်မြတ်ကုရ်အာန်ကိုတန်မိုးမထားတဲ့လူကိုလည်းအလားတန်မိုးမထားဘူးအဲ့တော့ကျွန်တော်တို့ကဘာလို့ကမဲ့ဂျယ်ဆာရီမှာပဲပြပြအိမ်မှာပဲပြပြကတ်ဆတ်ဆူရာတွေကိရာတ်တွေရှူရိုင်းတွေဆိုတဲ့ကျွန်တော်နားထောင်ကြတယ်ဒီကိရာတ်တွေကိုနားထောင်တဲ့အခါကျရင်ကျွန်တော်ဖွင့်လာတယ်ဆိုရင်အ
အားလုံးကအတန်တိတ်ပြီးနားထောင်မှုရေးကြည့်အဲ့တော့ကျွန်တော်ကတော့အတန်ဖွင့်ပြီးတော့နားထောင်နေတယ်နောက်အိမ်မှာကျွန်တော်ကျန်တဲ့ညီကိုမောင်နှမတွေကစူညံနေမယ်ဆိုရင်ဒါမဖြစ်တင်အဲ့တော့အဲ့လိုမျိုးအခြေအနေဆိုရင်ကျွန်တော်မဖွင့်နဲ့ငကြက်နဲ့နားတော့တိုးချင်းနားတော့အဲ့ဒီပုံအဲဘာကြောင့်လဲကျမ်းတော်မြတ်ကုရ်အာန်ကကျွန်တော်တို့ကိုကြေညာထားတယ်ကုရ်အာန်ရဲ့အတန်ကြားပြီးကုရ်အာန်နဲ့ပတ်သက်ပြီးကြွေးကြော်မှုတွေကိုကြားနေပြီးကုရ်အာန်ကတာလီသင်ပေးမှုတွေဖြစ်နေပြီးဆိုရင်အဲ့ဒီနေရာမှာကျွန်တော်ကကုရ်အာန်ကဘာကိုပြောနေရလဲကျွန်တော်စကားကိုနားထောင်အောင်မဟုတ်ဒါကျွန်တော်ကကြားအကြောင်းကဘာအလ္လာဟ်ရဲ့အမိန့်အလ္လာဟ်ရဲ့အမိန့်ကဘာတွေလဲအဲ့ဒါကိုကျွန်တော်ကနှုတ်ဆက်ပြီးတော့စိတ်ပါဝင်စားစွာနဲ့နားထောင်အောင်အဲ့ဒီပုံစံကျွန်တော်မလုံးနိုင်မင်းနဲ့ကျွန်တော်ဖြစ်တယ်လို့ပဲလုံးနိုင်မယ်ဆိုတာကျွန်တော်တို့အဆိုးကျိုးရှိတယ်ဒါကကျမ်းတော်မြတ်ကုရ်အာန်ကိုကျွန်တော်ကနားထောင်တဲ့အခါကျရင်သတိပြုရမယ်ဟာနောက်တစ်ခုကကျွန်တော်တို့ကျမ်းတော်မြတ်ကုရ်အာန်ကိုစပြီးတော့ဖတ်တော်မယ်။ဘယ်ပုံသဏ္ဍာန်နဲ့ဖတ်မှာလဲ။အဲ့ဒီအာယတ်ကိုကျွန်တော်ကအစမှာလဲဖတ်လိုက်တယ်။ဆူရာနာအယ်အာယတ်နံပါတ်68 69နာအာယတ်ဖတ်လိုက်တယ်။အဲ့ဒီအာယတ်မှာအလ္လာဟ်ရှင်ရဲ့အမင်းရှိတယ်။ဖိုင်ဇာကရာတလ်ကုရ်အာန်အဲ့တော့အိုးတမန်တော်အတင်ကျမ်းတော်မြတ်ကုရ်အာန်ကိုရုပ်ဖတ်တယ်ဆိုရုံးမယ်။ကျမ်းတော်မြတ်ကုရ်အာန်ကိုဖတ်တော်မယ်ဆိုရင်လည်း first ta'iz billah အလ္လာဟ်ထာမခိုးလုံးမှုရာယူလိုက်ပါတဲ့ဘလူတဲ့ဘလူကြောင့်ဘလူကအန်ဒီရဲလဲဆိုရင်ဒီမှာအလ္လာဟ်ကရှေ့ဆက်ပြီးပြောတယ်မင်းနဲ့ရှိုင်ပါနုရဂျီအလ္လာဟ်ထံကနေနင်းထုတ်ချင်းခံရတဲ့ရှိုင်တန်ကဝဆဝဆရှိုင်တန်ကနောက်ရှက်မှုတွေကနေပြီးတော့လွတ်မြောက်မှုရရှိဖို့အတွက်အလ္လာဟ်ရဲ့ရဟမတ်လိုတယ်အလ္လာဟ်ရဲ့ထာမအတင်ခိုးလုံးမှုရာယူပါအဲ့တော့ကျွန်တော်တို့ကဒီကနေပြီးတော့ဗာတိရလဲကျမ်းတော်မြတ်ကုရ်အာန်ဖတ်တော့မယ်ဆိုရင်ပထမအဦးဆုံးအာဥဇုဘီလာဟီမင်းနဲ့ရှိုင်ပါနုရဂျီဖတ်ဖို့အရေးကြီးဒီအမေကပါလေကျမ်းတော်မြတ်ကုရ်အာန်ကအစမှဆုဒီအာဝူဇူဖတ်ခြင်းကဘလို့အမိန့်ရှိတယ်နမတ်ထဲမှာအာဝူဇူဖတ်ခြင်းကဘလို့အမိန့်ရှိတာအရှိမပြောပြအောင်အဲ့တော့လောစေဗာတိရပြီလို့ဆိုတော့ကျမ်းတော်မြတ်ကုရ်အာန်ကိုကျွန်တော်ကစတော့မယ်ဖတ်တော့မယ်ဆိုလို့ရှိရင်အာဝူဇူဘီလာဟီမင်းနရှိုင်တာနုရဂျီဒါကိုဖတ်ဖို့လိုအပ်တယ်အဲ့တော့ကျွန်တော်ကကျမ်းတော်မြတ်ကုရ်အာန်ကိုဒီဟာမဖတ်ဘဲနဲ့တန်းပြီးဖတ်သွားမယ်ဆိုတော့ကုရ်အာန်ဖတ်တာတော့အထမြောက်သွားမယ်ဘယ်နာတော့မဖြစ်ဘူးဒါပေမဲ့ကျွန်တော်အတွက်ဒီကုရ်အာန်ကနေရချင်းရထိုက်တဲ့အကျိုးအမြတ်တွေအကျိုးထူးတွေကျွန်တော်ခံစားရမှာမဟုတ်အဲဒီနေရာမှာဒီအာယတ်မှာပါတဲ့ first ta'iz billah ဆိုတာအစ္စတီအာဇာဆိုတာပါလေကျွန်တော်အာဝူဇူဘီလာဟ်မင်းအရှိုင်တာနရဂျင်ကိုတပြောတယ်အဲ့တော့အစ္စတီအာဇာရဲ့အဓိပ္ပာယ်ကပါလေတာဝူဇ်ကအဓိပ္ပာယ်ကပါလေဆိုရင်ကျွန်တော်တို့ခိုလုံမှုရယူခြင်းခိုလုံမှုတောင်းခံခြင်းဖြစ်ပါတယ်အဲ့တော့ဒီနေရာမှာ first ta'iz billah အလ္လာဟ်ထာမှာခိုလုံဆိုတော့တမန်တော်ကဒီဟာကိုသင်ပေးထားတယ်ကုရ်အာန်ကိုစပြီးဆိုရင်အာဥဇုဘီလာဟီမင်းအရှိုင်တာနရဂျင်ဆိုတာနဲ့ကျွန်တော်များကုရ်အာန်ကိုအစပြုပါမယ်အဲ့တော့ဒီကနေ့ကျွန်တော်တို့အာဥဇုဖတ်ပြီးတော့ကုရ်အာန်ကိုစိုက်ဘာအကျိုးတွေရှိလဲဘာကြောင့်ဖတ်ရတာလဲဘာနည်းနည်းမှုတွေရှိလဲကျွန်တော်ကသဘောမပေါက်နိုင်ဘူးဟစ်မတ်တွေအများကြီးရှိတယ်ဒါပေမဲ့ထင်ရှားပေါ်လွင်တဲ့ဟစ်မတ်တစ်ခုကဘာလဲဆိုတော့ရှိုင်တန်ကကျွန်တော်တို့ကကဘာရံပြီပဲဟိုးအစကနေပြီးတော့ရန်သူအမြဲတမ်းတော့ကျွန်တော်တို့ရန်သူဆိုတာကျမ်းတော်မြတ်ကုရ်အာန်ထဲမှာနေရာတော်များများမှာဆိုင်တန်ကကျွန်တော်တို့ရဲ့ရန်သူဖြစ်တဲ့အကြောင်းကိုအလ္လာဟ်ကအမိန့်ပေးထားတယ်ကျွန်တော်တို့ကိုသတိပေးထားတယ်အဲ့တော့ကျွန်တော်တို့ကိုဆိုင်တန်ကဘာကြောင့်ရန်သူဖြစ်ရလဲဘာကြောင့်ရန်သူဖြစ်ကြလဲဆိုရင်ဒါလူတိုင်းအားလုံးသိတယ်ဆိုင်တန်ကဇန်နတ်ကနေနင်းထုတ်ချင်းခံရတာဘာကြောင့်လဲဒီလူသားကြောင့်အဲ့တော့ကုရ်အာန်ဖတ်ရင်ဘာရမှာလဲအလ္လာဟ်မိန့်နာခံရင်ဘာရမှာလဲဒီရဲ့အကျိုးတွေကိုသူတို့သိတယ်ဆိုင်တန်သိတယ်ကျွန်တော်တို့တစ်ခုပို့ပြီးဆိုင်တာပြည်တယ်ဘာကြောင့်ပြည်လဲသူကအီဘာဒတ်ကဘလောက်အစင်မြင်လဲသူကအီလင်ကဘလောက်အစင်မြင်လဲသူကမာရီဖတ်အလ္လာဟ်ဘလောက်ပြည်လဲအဲ့တီရှိမှုတွေကိုအကြောင်းခံပြီးတစင်တဲ့သူကဖရစ်စတာတွေကဆရာတော်ဖြစ်ခဲ့ဘယ်အလုပ်တွေကိုလုပ်ရင်အလ္လာဟ်ကြိုက်တယ်ဘယ်အလုပ်တွေကိုလုပ်ရင်အလ္လာဟ်မကြိုက်ဘူးလဲဒါကိုဆိုင်တာကအကျွင်းမဲ့သူလုံးဝတိတာပြီးတာပဲအဲ့တော့ကျွန်တော်တို့ကလူတယောက်ကကောင်းမှုလုပ်တော့မယ်ဆိုရင်အလ္လာဟ်နဲ့နီးစပ်အီဘာဒတ်လုပ်တော့မယ်ဆိုရင်အလ္လာဟ်နဲ့နီးစပ်မယ်ဆိုင်တန်အရာမလို့လားအဲ့တော့ကျွန်တော်တို့ကအရှက်တရားကိုလုံးဝဆွတ်ဆွတ်မင်းမင်းစုပ်ကြိမ်ထားမယ်ဆိုင်တန်အရာမလို့လားအဲ့တော့လူသားကိုဘလို့ဂုဏာတွေတဲရောက်သွားရမလဲဘလို့အရှက်မဲ့တဲ့ကိစ္စတွေတဲကိုလူသားကိုတွန်းပို့ရမလဲဘလို့အလားမင်းဖြေဆန်မှုတွေကိုဖြစ်သွားအောင်ဆိုင်တန်ကလုံးဝမလားဒါကိုပဲသူကဖင်ကင်လုပ်ပြီးအမြဲတမ်းသူကဒါပဲကြင်ကြံဒါကိုပဲစဉ်းစားနေဒါကိုပဲတွေးတွေးပြီးလူသားကိုဘလို့ဖြတ်စီးရမလဲသူ့အာရုံကဒါပဲဒုနီယာမှာသူရှိနေတဲ့ဒီသူ့ရဲ့ဇင်နဂီတစ်ခုလုံးကမက်ဆတ်ကတစ်ခုတည်းပဲအများကြီးမဟုတ်သူအလ္လာဟ်ရှိမှလည်းဇင်နဂီတောင်းတဲ့အလ္လာဟ်ပေးခဲ့ရွေချက်ကတခုတော့တောင်းနေတာပါလေကျွန်တော်ဒီလူသားကြောင့်ကျွန်တော်ကအလ္လာဟ်နဲ့နီးတဲ့နေရာကနေဝေးတဲ့နေရာကိုကျွန်တော်ရောက်သွားတယ်ကျွန်တော်ကအကျိုးတွေကိုဆုံးလို့ပြီးတော့ဒုက္ခကိုကျွန်တော်ရောက်တော့မှကျွန်တော်ကအဆုံးမရှိတဲ့ဘဝတစ်ခုပျက်စီးရခြင်းဒီလူသားကြောင့်ပျက်စီးရအဲ့တော့ကျွန်တော်အဖို့ခေါ်
ကျွန်တော်ဘလို့ဖြည့်စည်းခဲ့ရတယ်ဒီလူသားကိုဖြည့်စည်းမယ်ဆိုပြီးတော့အလရှိမှာတရားဝင်ဖွင့်တောင်းနေတာတရားဝင်ဖွင့်တောင်းပြီးတော့သူကလာခုကရွေးချက်အခုပဲအလုကရတဲ့အခုပဲလူသားကိုဖြည့်စည်းဖို့ပဲဆိုတော့အဲ့တော့သူတိတဲ့ရှိုင်တာတိတဲ့လူတယောက်ကကုရ်အာန်အဆက်အသွယ်ဖြစ်သွားရင်သူ့ဘဝကကောင်းတဲ့ပြောင်းလဲခြင်းဘက်ကိုပြောင်းလဲသွားမယ်သူကဒုနီယာနဲ့တာယာသွားမယ်အာခီရတ်နဲ့တာယာသွားမယ်ကုရ်အာန်နဲ့သူအဆက်အသွယ်ဖြစ်သွားပြီဆိုရင်သူကအလမိဖီဆန်မှုတွေကနေလွတ်သွားမယ်ကိုယ်တော်နဲ့သူကအဆက်အသွယ်ရသွားပြီဆိုလို့ရှိရင်သူ့ရဲ့ပတ်ဝန်းကျင်ငြိမ်းငြမ်းသွားမယ်။တဝူးချင်းတဝူးချင်းကကိုယ်တော်နဲ့အဆက်အသွယ်ဖြစ်သွားရင်ပတ်ဝန်းကျင်တစ်ခုငြိမ်းငြမ်းမယ်။ပတ်ဝန်းကျင်တစ်ခုငြိမ်းငြမ်းနောက်တစ်ဆင့်တစ်ဆင့်နဲ့ဒုနီယာကြီးငြိမ်းငြမ်းသွားမှရှိုက်တန်အားရမလို့လား။အဲ့တော့ကုရ်အန်ဖတ်ရင်အလ္လာဟ်နဲ့အတိုင်းသာမဲ့အဆုံးအစွန်ကြီးနှိမ့်ဆက်မှုရမယ်ဆိုတော့အဲ့ဒီကုရ်အန်ဖတ်တဲ့အခါကျရင်ရှိုက်တန်ကအနောက်ရှက်ပြီးတော့ကုရ်အန်မဖတ်ပြအောင်လို့တော့အဲ့တော့ဥမာကျွန်တော်ကကုရ်အန်ဖတ်တော့မယ်ကျွန်တော်မြဲကုရ်အန်ကိုကျွန်တော်ကဖွင့်လိုက်ပြီးဖတ်တော့မယ်ဆိုရင်အအုပ်စုမဖတ်ဘဲနဲ့ကျွန်တော်ကကုရ်အန်ဖတ်လိုက်မယ်ဆိုရင်အတွေးထဲမှာဝင်လာမယ်ကုရ်အန်ဖတ်ပြီးတော့ငါဆော်ရဘူးတော့ရရောရပါဒီနေ့တော်တော်များများပုံကိုယ်တွေရှိတယ်ကုရ်အန်ကအတိတ်ပဲကိုနားမလဲဘဲနဲ့ကုရ်အန်ဖတ်ပြီးဘာလုံးပါလဲအဲ့လိုပြောတဲ့အုပ်စုတွေရှိတယ်အဲ့လိုရှိုင်တန်ကဝစဝါစာထဲမှာပြုဝင်သွားတာအဲ့တော့တမန်တော်ကပြောတယ်ကုရ်အန်ကအတိတ်ပဲကိုနားမလဲဘဲကုရ်အန်ကိုဖတ်ရင်စလုံးတစ်လုံးမှာဆော်ရဖြစ်တယ်ဆိုပြီးပြောထားတယ်ရှိုင်တန်ကပုံတရံတစ်ခုနဲ့သူ့စိတ်ထဲမှာစိတ်ကြိုက်ပုံနဲ့ဖန်တီးပေးလိုက်တော့ကုရ်အန်ကအတိတ်ပဲနားမလဲပဲကုရ်အန်ကိုဖတ်ပြီးတော့ဘာထူမှလဲကွာအဲ့တော့ကုရ်အန်နဲ့တူဝေးသွားတယ်ကုရ်အန်ကိုစွန့်လိုက်တာရှိုင်တန်ကဝဆဝဆာပဲအဲ့ဒီလိုပဲလူတစ်ယောက်ကကုရ်အန်ကထိုင်ဝိုင်းမှာထိုင်တော့မယ်ဦးဒီဝိုင်းမှာထိုင်ဒါနဲ့အတွေးထဲမှာပေါ်လာနိုင်တယ်ငါတို့ကဘယ်နည်းထိုင်နိုင်မှာမို့လို့ငါတို့ကနားထောင်ပြီးတော့ဘယ်လောက်များအမလုံးနိုင်မှာမို့လို့အဲ့တော့တိတ်ပြီးတော့စိတ်မပအောင်ရှိုင်တန်ကလို့အဲ့ဒီကျွန်တော်ကပြင်းပြီးတော့ကျွန်တော်ကထိုင်ရင်ထိုင်မယ်မထိုင်ရင်မထိုင်ဘူးအာယုံထက်တာချင်းနဲ့ထက်တာမဲ့အာယုံကတစ်ဖက်ကိုရောက်ဝိုင်းရင်လည်းရောက်မှာဒါရှိုက်တန်ကဝဆူဝါစာ။ဘာကြောင့်လဲအဲ့ဒီလိုဝဆူဝါစာထဲမှာသူ့ရဲ့ရွေချင်းအောင်မြင်မှာအဲ့ဒီကနေလွတ်မြောက်မှုရဖို့တော့အလ္လာဟ်ကကျွန်တော်တို့ကိုဘာလို့ခိုင်းလဲ။ First ta'iz billahi min ash-shaytanir rajim ။ရှိုက်တန်ကဝဆူဝါစာကနေရှိုက်တန်ကဒီဟာစိတ်ထည့်ခြင်းရှိုက်တန်ကနောက်ဆက်ခြင်းကနေပြီးတော့လွတ်မြောက်မှုရအောင်အလ္လာဟ်ထံမှာဖို့လို့။အဲ့တော့အဲ့ဒီလွတ်မြောက်မှုရအောင်အလ္လာဟ်ကလွယ်ပြီးကျွန်တော်တို့ကိုဘယ်သူမှမပေးနိုင်။တမန်တော်ကိုယ်တိုင်ကလည်းအလ္လာဟ်ထံမှာပဲခိုးလုံခဲ့တာ။ကိုယ်လုံးမတောင်းခဲ့တာနဗီတမန်တော်အားလုံးကိုပြင်ပြီးနဗီတမန်တော်အားလုံးကလည်းဘလူးထံမှာပဲကိုယ်လုံးနာအလ္လာဟ်တပါးရဲ့ကထံမှာပဲကိုယ်လုံးကျွန်တော်တို့ကဒီနေ့ငါခွန်နာရှောင်းနိုင်တယ်ကွာကျွန်တော်ကိုကျွန်တော်ဖြစ်သွားတယ်ငါခွန်နာရှောင်းနိုင်တယ်ဘလူးမခွန်နာမရှောင်းနိုင်ဘယ်ချိန်တိလဲအလ္လာဟ်ကခွန်နာရှောင်းနိုင်တဲ့တောဖစ်မပေးသေးဘူးရှိုင်တန်ကဝဆဝဆာကလည်းလွတ်မြောက်မှုမပေးသေးကျွန်တော်ခွန်နာရှောင်းနိုင်မှုမရှိအဲ့တော့အဲ့ဒီဝဆဝဆာတွေကနေလွတ်မြောက်ခြင်းနဲ့ကျွန်တော်ခွန်နာကနေလွတ်ခြင်းနဲ့အလ္လာဟ်မိနာခံမှုအောက်ထက်ကိုရောက်ခြင်းနဲ့ကျွန်တော်ရဲ့ဇင်ဒဂီကကုရ်အန်ဆွန်နတ်ရဲ့ပုံတရားနဲ့ပြည့်ချင်တယ်ဆိုကျွန်တော်ဘာလို့ကမလဲအာဥဇူဘီလာဟီမင်နရှိုင်တာနရဂျင်ဒါဖတ်ကမှာရှိုင်တန်ကအန်ဒီရဲ့ဟူဟူဓမြကနေပြီးတော့လွတ်မြောက်မှုရဖို့အတွက်အလ္လာဟ်ထံမှာခိုးလုံရတယ်အဲ့ဒီလိုခိုးလုံရင်ဘာရမလဲဟုတ်ပြီကျွန်တော်တို့တော့အကျွန်တော်များကုရ်အန်ကနေအမိန့်ပေးလိုက်ပြီးအလ္လာဟ်ထံမှာခိုးလုံကျွန်တော်ကတဘောပေါက်ပြီးငါခိုးလုံမယ်ခိုးလုံမှုလုပ်ရင်ကျွန်တော်ကဘာရမလဲအဲ့ဒါကိုလည်းကျွန်တော်များကုရ်အန်ထဲမှာပဲအလ္လာဟ်ကအမင်းရှိတဲ့အခုနဆူရာနာဟယ်ကအာယတ်69မှာအလ္လာဟ်ကဆက်ပြီးအမင်းရှိတယ်အင်နဟူလိုင်ဆာလဟူဆူလ်တာနွန်အလလဇီနာအာမနူဝအလာရဘ်ဟင်ယတဝကလုန်ကျွန်တော်တို့ကအဲ့ဒီမှာအားစေတစ်ခုပြလိုက်တယ်စိတ်တစိတ်အားထက်သာမှုတစ်ခုစိတ်ထဲမှာစိတ်တကြံ့ခိုင်မှုတစ်ခုဖြစ်လာအောင်အလ္လာဟ်ကကျွန်တော်တို့ကိုဘာအားပေးလဲဆိုတော့ကျွန်တော်ကတအားဝုဇ်ဖတ်လိုက်တယ်အာဥဇူဘီလာဟီမင်နရှိုင်တာနရဂျင်လို့ဖတ်လိုက်ပြီးဆိုရင်တဲ့ရှိုင်တန်ကအဲအားတွေကကျွန်တော်အပေါ်မှာလွမ်းမှုမရတော့ဘူးအဲ့တော့ဒီအာယတ်ကမှာအချက်နှစ်ချက်ပြောတယ်တစ်ခုကအလလဇီနာအာမနူအီမန်ရှိတယ်အီမန်ယူတယ်အဲ့တော့ကျွန်တော်ကအလ္လာဟ်ပေါ်မှာအီမန်ယူတာနဲ့အလ္လာဟ်ရဲ့အမိန့်ပေါ်မှာအီမန်ယူထားတယ်ဝါအလာရဘ်ဟင်ယတဝကလုန်အလ္လာဟ်ရဲ့အပေါ်မှာကျွန်တော်ကပြည့်ပြည့်ဝဝယုံမုံအားထားမှုရှိအဲ့တော့အလ္လာဟ်ကတော့ငါတို့ကိုပြောလိုက်ပြီကျွန်တော်ကကျွန်တော်စဉ်းစားရမှာကအလ္လာဟ်ကတော့ငါတို့ကိုချမ်းမြေကုရ်အန်ကနေပြောလိုက်တယ်ရှိုင်တန်ကလွတ်မြောက်မှုကနေပြီးတော့ပိုပိုင်အရေးချင်းနဲ့ဘ누구မိသူတဦးတယောက်မှလွတ်မြောက်မှုမရနိုင်ဘူးအဲရှိုင်တန်ကအန်ဒီရဲ့ဟူဟူဓမြကနေလွတ်မြောက်မှုရရှိနေဆိုရင်တော့တပါးတဲ့တော့အရှင်သခင်ကအလ္လာဟ်ရှိမှခိုးလုံမှုတောင်းခံတာအလ္လာဟ်ပြီးအဲ့ဒီအီမန်ကျွန်တော်မှရှိကမယ်ဝါအလာရဘ်ဘီဟင်ယတဝကလုန်ကျွန်တော်ကအချိန်နဲ့အရရနဲ့ပတ်သက်ပြီးကျွန်တော်ကအလ္လာဟ်ပေါ်မှာယုံပုံအားထားမှုနဲ့တော့ကျွန်တော်ကဒီအာယတ်ကိုဖတ်ပြီးဆိုရင်ကျွန်တော်အပေါ်မှာရှိုင်တန်ကလွမ်းမိုးမှုကမတက်ရောက်တော့ဘူးလေအဲ့ဒါကကျွန်တော်တို့ကိုဘယ်လိုပြောနေရလဲအလ္လာဟ်ကိုယ်တိုင်ကကျွန်တော်တို့ကိုဒီမှာသင်ခန်းစာပေးနေတာအဲ့တော့ဒီအူဇူဘီလာဟီမင်နရှိုင်တာနရဂျင်ကကုရ်အန်ဖတ်တဲ့အချိန်ကလာ
ကုရ်အာန်ဖတ်တဲ့အချိန်မှာတော့ကျွန်တော်တို့အားလုံးဖတ်ဖို့လိုတယ်ကြံတဲ့အချိန်တွေမှာလည်းဒီအာဝူဇူဘီလာဟီမင်နဆိုင်တန်ရာဂျင်ကိုဖတ်ဖို့လိုတယ်။ကောင်းတဲ့ကိစ္စတစ်ခုခုလုပ်တော့မယ်အာဝူဇူဖတ်တဲ့။ဖတ်ကမယ်မို့ဖတ်တဲ့။အခြားအချိန်တွေမှာလည်းဒီတာဝူဇူဖတ်တဲ့အဲ့ဒါကြောင့်မို့လဲတမန်တော်မကြီးဆလ္လာလာဟူအလัยဝဆလမ်ကိုအလ္လာဟ်ကဆူရာနပုတ်ချပြီ။အဲ့ဒီဆူရာနပုတ်ကိုပေါင်းပြီးတော့ဗာလာမယ်ပေးတာလဲဆိုတော့မောအောင်ဝိဇာတိုင်းခိုလုံမှုကဲဆူရာနပုတ်အဲ့ဒါကျွန်တော်တို့အားလုံးရတယ်ခလေးတွေလည်းရတယ်လူကြီးတိုင်းလည်းရတယ်။ဘာလဲအဲ့ဒါကုလ်အာဥဇုဘီရဘ်ဘီလ်ဖလက်ဆူရာဖလက်နဲ့ကုလ်အာဥဇုဘီရဘ်ဘင်နာဒီဆူရာနပုတ်ဒီဆူရာနပုတ်ကိုတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်ကိုအလ္လာဟ်ကိုယ်တိုင်ကဖတ်ဖို့အတွက်တာဝန်ပေးတယ်အမိန့်ပေးတယ်။အဲ့တော့အလ္လာဟ်ထံမှာခိုလုံဒီထဲမှာဒီဆူရာနပုတ်ကိုဖတ်ရင်ကျွန်တော်တို့ကအန်ဒီယေဟူဟူတမန်ကနေပြီးတော့ကျွန်တော်တို့လွတ်မြောက်မှုရမယ်တမန်တော်ကိုယ်တော်အလ္လာဟ်ကတာဝုဇ်ဖတ်ခိုင်းနေဆိုရင်ကျွန်တော်တို့လိုတာမန်လူတွေကဘာပြောတော့ပေါ်တော်မှာဖတ်တယ်ဒီအဲ့တော့ကျွန်တော်တို့ကကောင်းတဲ့ကိစ္စတစ်ခုခုလုပ်တော့မယ်အီဘာဒတ်တစ်ခုခုလုပ်တော့မယ်ဆိုရင်အရင်ဘာလို့ကလဲရာလာကျွန်တော်ကျမ်းတော်မြတ်ကုရ်အာန်ကိုဖတ်တော့မယ်ဒါမှမဟုတ်ကျွန်တော်ဇစ်ကေလုပ်တော့မယ်ကျွန်တော်အီဘာဒတ်တစ်ခုခုလုပ်တော့မယ်ရာလာကျွန်တော်ကအရင်ချင်းနဲ့ကျွန်တော်လုံးနိုင်မှာမဟုတ်ဘူးအလ္လာဟ်ရဲ့တောဖစ်ဆွာအပေးမှုရှိမှပဲရမှာအဲ့လိုပဲကျွန်တော်ကအီဘာဒတ်လုပ်နေပြီဆိုရင်ကျွန်တော်ကိုနဖ်နဲ့ရှိုင်တန်ကကျွန်တော်ကိုအမျိုးမျိုးကျွန်တော်ကိုလဲ့ပြအောင်မှာအဲ့တော့ကျွန်တော်တို့ရဲ့အန်ဒီယေတွေကနေကျွန်တော်အရင်ချင်းနဲ့ကျွန်တော်လွတ်မြောက်မှုမရနိုင်ပါဘူးရာလာအလ္လာဟ်ကျွန်တော်ကိုတို့ဒီနတ်စနဲ့ရှိုင်တန်ကလည်းပြာမှုဒုက္ခပင်းမှုနောက်ရှက်မှုတွေကလွံ့မြောက်မှုချင်းမြပြေတရတော်မူပါဆိုဒီဒွာတောင်းอ่ะအစ္စတီအာဇာပဲတိုင်ဒီပုံစံနဲ့လို့อ่ะအဲ့ဒါကြောင့်မူဖတီတကီဆာမူဖတီရဖီဆာရာမတ်ဒါမတ်ဘာရကာတုံကရှိုင်ဟဇရတ်ထာမီရာမတ်ူလာလိုင်ကခလီဖာကြီးတပါဟဇရတ်ဒေါက်တာအဗ္ဒุลဟိုင်အာရီဖီရာမတ်ူလာလိုင်ဆိုတော်တော်ကြောကြတဲ့ပညာရှင်ပဲဟဇရတ်ထာမီရဲ့ခလီဖာဒီပုဂ္ဂိုလ်ကြီးကကျွန်တော်တို့ကအမလ၄ခုပေးတယ်လူတယောက်ရဲ့ဇင်နဂီမှာဒီအမလ၄ခုပေးရင်ဒီလူရဲ့ဘဝကငြိမ်းချမ်းသွားမယ်အဲ့ဒီလေးခုထဲမှာတစ်ခုကအာဝူဇူရှင်းလာမယ့်အချိန်နေနဲ့ပတ်သက်ပြီးတော့ကျွန်တော်ကဂုဏလုံးမိနိုင်တယ်တွားရင်လည်းငါအရင်နေထွက်တဲ့အချိန်မှာကျွန်တော်ကငါအပြင်ထွက်ရင်တော့တေးကြတယ်မျက်စိရဲ့ဂုဏလုံးမိမယ်အဲ့ဒီချိန်ကျရင်ဒွါလုံးလိုက်တဲ့တာဝူဇူလုံးလိုက်အာဝူဇူဘီလာဟီမင်နရှိုင်တန်ရောယာအလ္လာဟ်ကျွန်တော်အရင်နေတော့ထွက်တော့မယ်အရှိန်မှာကျွန်တော်ကလမ်းခရီးမှာကျွန်တော်ဂုဏကအချိန်နေအမျိုးမျိုးနဲ့ကျွန်တော်တွေ့ရနိုင်တယ်ဒဇင်းနေစားအမျိုးသမီးတွေကိုတွေ့နိုင်တယ်ရုပ်ရှင်တွေဖွင့်လာတာလည်းတွေ့နိုင်တယ်တချင်းဖွင့်လာတာလည်းတွေ့နိုင်တယ်အမျိုးမျိုးပုံပုံသောအန်ဒီယေဇိုးတွေဘုရားမျိုးစုံကိုကျွန်တော်ကြုံတွေ့နိုင်တယ်အဲ့ထဲမှာကျွန်တော်နှင်မောသွားနိုင်ပါလေအလ္လာဟ်အလ္လာဟ်ကျွန်တော်ကိုခိုးလုံမှုပေးပါဆိုပြီးဒူအာတောင်းရှေ့လာမယ့်ဇင်ဒဂီရှေ့လာမယ့်အချိန်နဲ့ပတ်သက်ပြီးကျွန်တော်ကဂုဏထဲမှာရောက်သွားနိုင်တယ်ဂုဏကျူးလွန်မိနိုင်တယ်ဆိုရင်ကျွန်တော်အဲ့ဒီအချိန်နဲ့ပတ်သက်ပြီးတော့ကြိုတင်ပြီးတော့ကျွန်တော်ဘာလုပ်လိုက်ရမလဲအလ္လာဟ်ထံမှာခိုးလုံမှုလုပ်လိုက်အဲ့တော့ဒီအာဝူဇူဒီအာယတ်ပေါ်မှာပဲအာဝူဇူကနေပြီးတော့ဗာတိရလဲကျွန်တော်တို့ကအလ္လာဟ်ထံမှာခိုးလုံမှုရယူမှတာလဲကျွန်တော်တို့ကလွတ်မြောက်မှုခိုးလုံမှုရရှိနိုင်တယ်အဲ့တော့ဒီအာဥဇုရဲ့စလုံးကျမ်းတော်မြတ်ကုရ်အာန်ကိုကျွန်တော်တို့အားလုံးသိတာတော့ကျမ်းတော်မြတ်ကုရ်အာန်ကိုစရင်အာဥဇုဘီလာဟီမင်နရှိုင်တန်ရာဂျီမ်ဒါဖတ်ကအဲ့နောက်ထပ်လဲအာဥဇုနဲ့ပတ်သက်ပြီးတော့ဟာဒီသ်တော်မှာစလုံးနေလာရှိတယ်အာဥဇုကတော့ဒါပညာရှင်အားလုံးနဲ့တုံးတဲ့လူတိုင်းနဲ့သိတယ်ကြော်ကြားတယ်အားလုံးနစ်တတ်တဲ့ဟာအဲ့တော့အားလုံးကကျမ်းတော်မြတ်ကုရ်အာန်ကိုစရင်အာဥဇုနဲ့စတယ်ဟာဒီသ်တော်မှာနောက်ထပ်တာဝုဇ်ကစကလုံးနေလာရှိတယ်အခုကတော့အာဝူဇူဘီလာဟစ်ဆမီအယ်အလီမီမင်နရှိုင်တန်ရာဂျီဒါကဒီအကူဖတ်ပြီးတော့အာဝူဇူဘီလာဟစ်ဆမီအယ်အလီမီမင်နရှိုင်တန်ရာဂျီဘစ်မစ်လာဟ်ရာမာနီရာဟီမ်ဆူရာဆာလူရဒီအနေနဲ့ဒီတာဝုဇ်ကိုဖတ်ပြီးတော့လေကုရ်အာန်ကိုဖတ်လို့ရတယ်နောက်တစ်ခုဟာဒီသ်မှာလာရှိတယ်အာဝူဇူဘီလာဟစ်အဇီမီမင်နရှိုင်တန်ရာဂျီအာဝူဇူဘီလာဟီနဲ့မင်နရှိုင်တန်ရာဂျီဂျာရမအဇီالعظيم ذو الزمان ذو الامور الله يكون اعوذ بالله العظيم اعوذ بالله العظيم من الشيطان الرجيم دال التعوذ ده حديث ماشي نادكو گا اسوما اعوذ کے اسوما سرا سادا پورا اعوذ بالله من الشيطان الرجيم ان الله هو السميع العليم وہ با بولے ان الله هو السميع العليم سورہ الله يكون اور ایکو چلو ဘယ်အရာဖြစ်ဖြစ်ဘယ်စာပိုင်းလည်းဖြစ်ဖြစ်အလ္လာဟ်ရဲ့ကိုလိုမှုကိုရယူပြီးတော့ကျွန်တော်တို့ကကျမ်းတော်မြတ်ကုရ်အာန်ကိုအစပြုရမှာဖြစ်တယ်။အဲ့တော့ဒီတာဝုဇ်ကဘယ်နေရာတွေမှာကျွန်တော်တို့ဖတ်ရမလဲ။ကုရ်အာန်ဖတ်ရင်တော့တာဝုဇ်ဖတ်ရမှာဒါလူတိုင်းကြီးနောက်ဘယ်နေရာတွေမှာဒီတာဝုဇ်ကိုဖတ်တဲ့လေဖတ်ရမလဲ။ဒါကိုလည်းကျွန်တော်အရင်နဲ့အရင်နဲ့သင်ပြမှာဖြစ်တယ်။နံပါတ်၁ကကျမ်းတော်မြတ်ကုရ်အာန်ကိုကျွန်တော်ကစပြီးဖတ်တော့မယ်ဆိုရင်အရင်ဆုံးအာဝူဇူဘီလာဟီမင်နရှိုင်တန်ရာဂျီမ်ဆိုပြီးတော့ဒါကိုဖတ်လိုက်လို့ရှိရင်ဘာရမလဲ။ชัยตันเกวัสวาสาริกะเนลงว่าจนลุ่มเหี่ยวว่ะมั้ยถ้าหมูจนเกอีชิงกะกุนาเเม่นิดทาเเละลูโซยิงเเละ100ยาเกนโนมา90ยาเกนโนเนาะชัยตันเกวัสวาสาเนี่ยพี่รอย่อว่ะจนกูจนบะลอกปิ้วเปลี่ยนละเเม่จนมาอะลอกเปียงแลมูตู้ตัดมูกาผิดละเเม่ดุติยะผัดลุยาเเละเนียกะบะเเละ
နမာဇ်ကအစမှာကျွန်တော်တို့စာနာဖတ်အဲ့ဒီမှာလည်းတမန်တော်မကြီးဆလ္လာလာဟူအလัยဟိဝဆလမ်ကတာအူဇ်ဖတ်ခဲ့အဲ့တော့ဟာဒီသ်ဝမလာရှိတဲ့ဒီဟာဒီသ်ကကျွန်တော်အစ်ဘနီကသီးရ်မှာတွေ့တာတော့ဆီအစ်ဘနီကသီးရ်မှာတွေ့တာတမန်တော်မကြီးဆလ္လာလာဟူအလัยဟိဝဆလမ်ကလည်းညမှာထပြီးနမာဇ်ဖတ်တဲ့အခါကျလို့ရှိရင်တက်ဘီရ်ဆိုတယ်အလ္လာဟူအက်ဘာဆိုပြီးတော့နမာဇ်ကိုစလိုက်ပြန်ဆန္ဒဖတ်ဆန္ဒဖတ်ပြီးွားလို့ရှိရင်လာအီလာဟာအစ်လလာလာအီလာဟာအစ်လလာလာအီလာဟာအစ်လလာတုံးရင်ဖတ်ပြီးွားတဲ့နောက်မှာအာဥဇူဘီလာဟ်ဆမီအလ်အလီမီမင်အရှိုင်တန်အရ်ရဂျီမီမင်ဟမ်ဇီဟီဝနဖ်ကီဟီဝနဖ်စီဝနဖ်စီဒီစာဘိုက်ကိုတမန်တော်ကဖတ်တယ်အဲဒီကနေလည်းဗာတိရလဲဆိုတော့နမာဇ်ကအစမှာလဲတာအူဇ်ကဖတ်ရမယ့်နေရာပဲတတိယနေရာကကျွန်တော်ဒေါရထွက်တဲ့အခါကျလို့ရှိရင်အာဥဇူဘီလာဟ်မင်အရှိုင်တန်အရ်ရဂျီမီဖတ်တကောက်ဖတ်ရုံနဲ့မရနှစ်ကောက်သုံးကောက်ဖတ်ဖတ်ပြီးတော့ကျွန်တော်ကအခုမှလူတစ်ယောက်ကိုကျွန်တော်ကအဗ္ဒူလာကိုဒေါ်ရာဖြစ်နေအရှင်းကကျွန်တော်ရှင်းအဗ္ဒူလာရှင်းအဗ္ဒူလာကိုကျွန်တော်စိတ်ဆူးနေဒီအာဥဇုဖတ်ပြီးတော့အဗ္ဒူလာနာမပဲဆက်နေရင်ကျွန်တော်ကအကျိုးရှိမှာမဟုတ်အဲ့တော့အဗ္ဒူလာနဲ့မျက်ွယ်ဖြစ်မဲ့နေရာကိုသွားလဲကျွန်တော်ရှင်းမှာသူရှိရင်သူထပ်ပြောနေမယ်ကျွန်တော်ကဒီအောင်တစ်ကောက်နှစ်ကောက်ဖတ်ပြီးတော့လဲကျွန်တော်ကဒေါ်ရာမှာဘာကြောင့်လဲရှင်းမှာဒေါ်ရာဖြစ်နေတဲ့အရာရှိနေတဲ့သွားကျွန်တော်ဘာလို့ရမလဲဒီအာဥဇုလည်းဖတ်ရမယ်နောက်တစ်ဖက်ကနေသူနဲ့ဝေးတဲ့နေရာကိုလည်းကျွန်တော်ကတွားလိုက်ရမယ်နံပါတ်၄နေရာကပါလဲကျွန်တော်ကစိတ်ထဲမှာဝဆဝဆဝင်လာတယ်။တခါတခါကြည့်ပြတဲ့လူတယောက်ကတယောက်တည်းနေနေတဲ့အချိန်အများကြီးတယောက်တည်းရှိတဲ့အချိန်မှာဝဆဝဆတွေဖြစ်လူကွယ်ရာဖြစ်ပြီဆိုရင်ရှိုင်တန်ကကျွန်တော်နဲ့အတူရောက်လာတယ်။နတ်စကကျွန်တော်ရှိကိုရောက်လာတယ်။ဘုကွယ်ရာလေးလုံးလိုက်မကောင်းဘူး။ဘုရားလေးလုံးလိုက်မှာကျွန်တော်စိတ်ထဲမှာအမျိုးမျိုးဒီဟာစိတ်တွေဝနာကစိတ်တွေအသွေးတွေကိုရှိုင်တန်ကထည့်ပြီးအဲ့ဒီအချိန်ရရင်ကျွန်တော်ဘာလုပ်မလဲ။အဲ့လိုအသွေးဝင်လာပြီဆိုရင်ဒါတိလိုက်တော့ရှိုင်တန်ကတော့ကျွန်တော်ကိုဖျက်ဆီးဖို့အတွက်သူကတော့စပြီ။အဲ့တော့ကျွန်တော်ရှိုင်တန်ကဖြတ်စည်းမှုကနေလွတ်မြောက်ခြင်းဘလို့ရှိသွားရောမလဲအလ္လာဟ်ထံကိုသွားရောအဲ့တော့ချက်ချင်းအလ္လာဟ်ဘက်ကိုအာရုံပြုမယ်အာအူဇူဘီလာဟ်မင်အရ်ရှိုင်တန်အရ်ရဂျီမ်ဆိုပြီးတော့ကျွန်တော်ဒီဟာကိုဖတ်ပြီးတော့အလ္လာဟ်ထံမှာကျွန်တော်ကကိုလိုမှုကိုရယူလိုက်ရမယ်နံပါတ်9နေရာကကျွန်တော်တို့အစ်စတန်ညာသွားတယ်အပေါ့လေးသွားတဲ့အခါကျရင်လည်းအဲ့ဒီနေရာကိုမဝင်ခင်အရင်အာအူဇူဖာအဲ့တော့ကျွန်တော်အင်နာဝင်တဲ့ဒုအာမှာရှိတယ်အလ္လာဟ်မအင်နီအာအူဇူဘီကအာအူဇူဘီကအီမာမင်အလ်ကူဘူစီဝလ်ခဘာအစ်ဒါရှိုင်တန်အတီအမဝဲသွားအဲ့တော့အိနာတမဝင်ခင်လည်းဘာလို့ရလဲရှိုင်တန်ကအန်ဒရယ်ကနေပြီးတော့ကျွန်တော်ကခိုလုံမှုယူရတယ်။ဘာကြောင့်လဲအိနာဆိုတဲ့နေရာကရှိုင်တန်နေကဌာနချုပ်။အဲ့ဒီနေရာမှာရှိုင်တန်ပြောဝဆဝဆတွေအများဆုံးလာတဲ့နေရာဆိုအဲ့ဒီနေရာကိုမဝင်ခင်အရင်ကျွန်တော်ဘာလုပ်ခိုင်းလဲ။တာနာကဟာဒီသ်ကနေတမန်တော်ကကျွန်တော်တို့ကိုသတိပေးအိနာတမဝင်ခင်ဒွါဖတ်လိုက်အလ္လာဟ်ထံမှာခိုလုံမှုရယူလိုက်ပါ။နောက်တစ်ခုကကျွန်တော်တို့ဒီမှာတော့မရှိဘူး။မြည်တယ်ကွာ။မြည်တယ်ကြီးတယ်အတန်ကြားတယ်။မြည်អော်တဲ့အတန်ပေါ့။အဲ့ဒီအတန်ကြားတယ်ဆိုရင်ကျွန်တော်ကအာဥဇူဘီလာဖတ်ခဲ့တယ်။ဘာကြောင့်လဲဒီတော်ဟာကဖရစ်စတာကိုမြင်လို့ဟောတာမဟုတ်ရှိုင်တန်ကိုမြင်လို့သူကဟောတယ်။အဲ့တော့အဲ့ဒီအချိန်ကျရင်ကျွန်တော်ကဘာလုပ်ခိုင်းလဲ။သင်္ကန်းစာပြီးလာတော့ကအဲ့ဒီအချိန်ရှိုင်တန်ကအန်ဒီရန်နဲ့ပုံစံဒီပတ်ဝန်းကျင်မှာဘာလို့ရှိနေလဲ။ရှိုင်တန်တော့ရှိနေပြီ။အဲ့တော့ကျွန်တော်ကဘာလုပ်ခိုင်းလဲ။အာဥဇူဘီလာဟ်မင်အရှိုင်တန်အရ်ရဂျီမ်ဖတ်ခိုင်း။အဲ့အဲ့ဒီလိုပဲခွေးဥတဲ့အတန်ကြားတယ်။ခွေးဥတဲ့အတန်ကြားနေပြီဆိုရင်တော့ကျွန်တော်မှတ်ထားလိုက်ကျွန်တော်ကအဲ့ဒီခွေးဥနေတဲ့ပတ်ဝန်းကျင်မှာမကောင်းတဲ့မခလုတ်တွေရှိနေပြီ။ရှိုင်တန်နေရှိနေတေကြပေါ့ရှိနေပြီအဲ့ဒီအချိန်ကျွန်တော်ကခွေးဥတန်ကြားပြီဆိုရင်လည်းဘာလို့ခိုင်းလဲတာနာကကျွန်တော်ကအာဥဇူဘီလာဟ်မင်အရှိုင်တန်အရ်ရဂျီမ်ဖတ်လိုက်လို့အဲ့တော့အဲ့လိုဖတ်လိုက်မှအဲ့ဒီအန်နီရီတွေကနေပြီးတော့ကျွန်တော်ကလွတ်မြောက်မှုရရှိမယ်အခုကျွန်တော်ဟာဒီသ်ဘုတ်ကိုတင်ပြမယ်ဒီဟာကမုစလတ်အာမတ်ချမ်းမှာရှိတယ်အစ်ဘနီကသီးရ်ချမ်းမှာလည်းဒီဟာဒီသ်ကပါတယ်အန်အဘီဇာရ်ရဒီအလာဟူတာအလာအန်ဟူကောလ်ကောလာရာဆူလ်လာဟ်ဆလ္လာလာဟူအလัยဟီဝဆလမ်ယာအဘာဇာရ်تعوذ بالله من شياطين الانس والجن هذا ابو ذر رضي الله تعالى عنه لكن قسم يعني حديث بده تمام النبي صلى الله عليه وسلم هذا ابو ذر کو امین شد او ابو ذر اتے اللہ تھا نا نی بیرو کھولو مو یا یو با دے بلو دے بلو کے کھولو مو لے سو سو ٹوا نے لو دا نے جن شیطان پھنی دے لو نے شیطان پھنی دے جن کے اندرے گا نی بیرو لو میو مو یا شیو اللہ تھا ما کھولو با دے ائی رو ဒီမိန်ကြားချက်ကိုကြားတော့ဟာဇာအဘူဇာရ်ကစဉ်းစားကျွန်တော်အားလုံးလည်းစဉ်းစားရှိုင်တန်ဆိုတာရှိုင်တန်ကလူဝဆိုင်ဘူးနဲ့ရှိုင်တန်နဲ့ဘာဆိုင်လဲလို့တွေးကောင်းပြီးအဲ့တော့တမန်တော်ကမေးတော့ဖကုလ်ဇူအဝါလိလ်အင်ဆာနီရှယာတီးယာရာဆူလလာဟ်ဝအလိုက်တမန်တော်တဲ့လူတွေထဲမှာရောရှိုင်တန်ရှိလားမေးတော့တမန်တော်ကအမေးရှိတယ်ကောလာနာလူတွေထဲမှာလည်းရှိုင်တန်ဆိုတာရှိအဲ့တော့ကျွန်တော်တို့သိထားမှာရှိုင်တန်ဆိုတာကဂျန္နတ်ကနေအလ္လာဟ်မိုးကောင်းငင်ကနေနင်းထိုးလိုက်တဲ့သူပဲရှိုင်တန်မဟုတ်ဂျင်ဇိုးတွေပဲရှိုင်တန်မဟုတ်ရှိုင်တန်ဆိုတာဘာလို့လဲဆိုရင်စိုးတွမ်းတဲ့ဝိညာဉ်ပိုင်ရှင်ညဉ့်ဉန်းတဲ့ဝိညာဉ်ပိုင်ရှင်ဒါတွေအားလုံးကရှိုင်တန်ထဲမှာပါသလိုတတနာဖန်တီးတဲ့လူတွေအားလုံးအစွန်းပုဂ္ဂိုလ်ကျွန်တော်တို့ထဲမှာလည်းရှိတယ်လူတွေထဲမှာလည်းတတနာဖန်တီးတဲ့လူရှိတယ်တတနာဖန်တီးတဲ့လူတွေအားလုံးစိုးတွမ်းတဲ့လူတွေအားလုံးကလည်းဒါ
ရှိုက်တာပဲအဲ့တော့အဲ့ဒီလိုပုံကိုယ်တွေကအန္တရာယ်ဇိုးတွေကလည်းလွန်မြောက်မှုရဖို့တော့ကိုတမန်တော်ကဟာအဘူဇာရ်ကိုပြောတယ်မင်းလူတွေအဲ့ဒီလိုမျိုးစိုးတွားတဲ့လူတွေကအန္တရာယ်ကိုစိုးတွားတဲ့ရှိုက်တန်ကအန္တရာယ်ကလည်းကိုလွန်မြောက်မှုရဖို့တော့အတင်းအနေနဲ့ပါဝစ်ဘာဘာအလတ်တာမခိုးလုံးမှုရယူပါဆိုပြီးတော့အမင်းရှိတော့ကျွန်တော်တို့အခုတည်ပါပြီအာဥစုကဘယ်နေရာတွေမှာဖတ်ရတာလဲတည်ပါအာဥစုဖတ်ရင်ဘာအကျိုးတွေရှိလဲအဲ့ဒီအကျိုးတွေကိုကျွန်တော်အနေနဲ့ဒီမှာနည်းနည်းလေးတင်ပြမယ်နံပါတ်1မှာကျွန်တော်တို့ကအာဥစုဖတ်တဲ့အလတ်တာမခိုးလုံးမှုတောင်းခံတယ်ဘလူကအလတ်ကခိုးလုံးမှုအလတ်ကစောင့်ရှောက်မှုကအောက်မှာရှိသွားမယ်အဲ့ဒီလူကနံပါတ်1ပါရမယ်ဆိုရင်ဒီနအပေါ်မှာဟီဒါယတ်အပေါ်မှာဆွဲဆွဲမြဲမြဲယက်တည်နိုင်တဲ့အခွင့်အရေးရအစ္စလာမ်အပေါ်မှာကုရ်အန်ရဲ့အပေါ်မှာဆွန်နတ်ရဲ့အပေါ်မှာမြဲမြံစွာယက်တည်နိုင်စွာရအဲ့တော့တနည်းအားဖြင့်ကုရ်အန်ကလည်းကျွန်တော်တို့ဆူရာဖာတရားမှာတောင်းတယ်အေဒီနဆူရာတလ်မုစတကီဟိုလာကျွန်တော်ကိုဖြောင်းမတ်မှန်ကန်တဲ့တရားလမ်းမှပြတာပါအဲ့တရားလမ်းမှပေါ်မှာမြဲမြံစွာကျွန်တော်ကနောက်ဆုံးထွက်တတ်သည့်ကျွန်တော်ကထိုင်ယက်တည်သွားခြင်းနဲ့ရှောင်းလန်းသွားခြင်းနဲ့ဆိုအလတ်ကိုလုံးမှုလူအလတ်ကိုလုံးမှုရဲ့အလတ်အဲ့နေမှတူပြီအဲ့တော့ဘလူကဒုနီယာမှာရှိစဉ်ကာလမှာရှီရာတိမုစတကီမ်လို့ခေါ်တဲ့ရှရီယတ်အပေါ်မှာအစ္စလာမ်အပေါ်မှာမတိမ်မဆောင်မဲနဲ့မလွဲမချော်ပဲနဲ့တဲ့မဆွာဖြောင်းမဆွာရှောင်းလန်းသွားလဲအဲ့ဒီလူကိုအလာကဘာနိမတ်ပေးမလဲဆိုရင်အာခီရတ်ရောက်တဲ့အခါကျပူစီရတ်ကနေပြီးတော့မျက်စိတမိတ်အတွင်းထဲမှာလင်းမြန်စွာနဲ့တတ်တုံတတ်တာနဲ့အလာကဖြတ်တန်းခွင့်ကိုအလာကချီးမြှင့်ပါဖြစ်အနမတ်ကျွန်တော်တို့ဘာအကျိုးရှိလဲတာဝုစ်ဖတ်လို့ရှိရင်အလာကကျွန်တော်ကိုဒီန်အပေါ်မှာမြဲမြံစွာယက်တည်နိုင်စွာပေးနေအဒီရနေပြောဘာတိလိုက်ရလဲဆိုတော့တာဝုစ်ဖတ်တဲ့လူတွေကနေကလီမာပါရှင်းရှင်းလေးပဲအဲ့တော့ကလီမာပါမတာလဲကျွန်တော်ကဆူရာတီမုစတကီမ်ပေါ်မှာရှိတယ်လို့အဲ့တော့ဒီစာပိုင်ကလေးတစ်ခုကနေပဲကျွန်တော်သိလိုက်ရတာကဘလူကဲဇင်နဂီမာတာဟုအလ္လာဟ်ရဲ့ခံကနေပြီးတော့အန်နီယဟူဓမြကနေပြီးတော့ကိုလုံမှုရယူထားလဲအဲ့ဒီလူကအလ္လာဟ်အီမာနဲ့ထားမယ်အီမာနဲ့တကွာကိုသူ့ကဇင်နဂီကိုချုပ်ငင်းစီမှာဖြစ်တယ်နမနဲ့အချိုးကဘာလဲဘာရမလဲဆိုရင်ဘလူကအလ္လာဟ်ရဲ့ကိုလုံမှုကိုရယူထားလဲတာဟုပတ်ထားလဲအဲ့ဒီလူပေါ်မှာရှိုက်တန်ကချက်စီးလို့မရဘူးရှိုက်တန်ကဒုက္ခတွေရှိုက်တန်ဘက်ကနေပြိမဲ့ဖစ်နာတွေကနေပြီးတော့လေကျွန်တော်ကလွတ်မြောက်မှုအလကချင်းမြင်မှာဖြစ်တယ်နံပါတ်3ကချင်းမြင်မဲ့အရာကပါလဲဘလူကအလကထိမ့်သိမ့်မှုဆိုတဲ့အဆောက်အဦဤဒါမှမဟုတ်တတိုင်းအတွင်းထဲမှာရှိသွားပြီလေအဲ့ဒီလူကအလကအလကနေစားမှုဘက်ကအလကဆွဲယူလိုက်မှာဖြစ်ဘလူကတာအိုးစ်ဘက်လဲဂွနာတွေကမာဟောလ်ကနေသူ့လွတ်မယ်အလမိနာခံမှုကမာဟောလ်ကိုသူ့ရောက်မှာအလမိနာခံနိုင်အလမိနာခံပြီးဘလောက်ကျွန်တော်ကအလာမင်းနေနာဂန်လာနာဂန်လာမယ်အလောက်အလာနဲ့ကျွန်တော်ကနီးစပ်မှုရရှိမှာဖြစ်တဲ့နမလေးမှာတင်ပြရတာကတာအုစ်ပတ်တယ်ဆိုရင်ကျွန်တော်ကဗာရမယ်နဗီများနဗီတမန်တော်တွေအဲ့လိုပဲစစ်တီပင်းလို့ခေါ်တဲ့အလာနဲ့ဗန္နာနဲ့ဂရီလုံထားတယ်လူလူချင်းဂရီလုံထားတယ်အဲ့ဂရီတွေကိုတနည်းအားဖြင့်အစ္စလာမ်ကအမိန်တွေအပေါ်မှာပြည့်ပြည့်ဝဝလိုင်းနိုင်လိုက်လာပြီးတော့တကွာကအဆုံးအစွန်ထိရောက်လာတဲ့ပုံကူတွေရှိတယ်မုတ်တကီတွေဒီစစ်ဒီကီအဲ့ဒီစစ်ဒီကီနုခရပုံကူတွေနောက်ရှူဟာဒါအလ္လာဟ်အတွက်အလ္လာဟ်ရဲ့ဒီန်အတွက်မိမိကအတက်ကိုဇရေးလိုက်တဲ့ပုံကူတွေဆွာလီဟင်းလို့ခေါ်တဲ့အစ္စလာမ်ရဲ့အမိန်ကုရ်အန်ဆွန်နတ်ရဲ့အမိန်ပေါ်မှာဒိုင်းနာကျင်တုံးနဲ့တူမွန်တူမြတ်တွေနဲ့အတူကျွန်တော်ကမက္ကာမီအမ်ငြိမ်းချမ်းမှုရဲ့နေရာမှာကျွန်တော်ကအတူရှိအဲ့တော့ငြိမ်းချမ်းမှုရဲ့နေရာကဘယ်နေရာလဲအလ္လာဟ်ရဲ့ရဟမတ်ရဲ့အောက်ကငြိမ်းချမ်းတဲ့နေရာပဲအလ္လာဟ်ကဂျန္နတ်ကငြိမ်းချမ်းတဲ့နေရာအဲ့ဒီနေရာတွေที่ကိုလဲကျွန်တော်ကဒီပုံကူတွေနဲ့အတူကျွန်တော်ကရှိခွင့်ကိုအလ္လာဟ်ကချင်းမြတ်မှာဖြစ်တယ်။နောက်တစ်ခုကကျွန်တော်ကကျန်တော့ဒီတာအိုးစ်ကိုဖတ်တယ်ဆိုရင်ဒီမိုးအထက်တက်မြေအထက်တက်ကိုဖန်ဆင်းတော်မူသောအရှင်မိုးအထက်တက်မြေအထက်တက်ကိုပိုင်ဆိုင်တော်မူသောထိမ့်သိမ်းတော်မူသောအရှင်ကကျွန်တော်ကိုကူညီလေ။ဒါနံပါတ်5အချူ။အဲ့တော့ဘလူကတာအိုးစ်ကိုဖတ်တယ်အဲ့ဒီလူကအလ္လာဟ်ကိုယ်တိုင်ကူညီမှာဖြစ်တယ်။အဲ့ဒါတာအိုးစ်ဖတ်ခြင်းကဒါအကျိုးတွေဖြစ်။အဲ့တော့ကျွန်တော်တို့ကိုပဲတာအိုးစ်ဘက်ကနေမို့နဗီတွေအလ္လာဟ်ရဲ့အချက်တော်ဝရီကရောစင်တွေကိုလည်းဒီပေါ်မှာအမလုပ်ခိုင်းတယ်ဒီပုံကိုယ်တွေကလည်းသူတို့ရဲ့ဇင်ဒဂီတစ်ခုလုံးမှာဒီအစ်စတီအာဇာတို့ခေါ်တဲ့ဒီတာအိုးစ်ပေါ်မှာအမလုပ်ခဲ့တယ်။အဲကျွန်တော်တို့ကြားဘူးတယ်ဟာဇာယူဆပ်အလိုင်ဟစ်ဆလာမ်ဆိုတာကြားဘူးတယ်ဆိုတာယူဆပ်တို့တော့နာမည်ကြီးတယ်ဆိုတာလူတိုင်းကြားဘူးတယ်။ဟာဇာယူဆပ်အလိုင်ဟစ်ဆလာမ်နဲ့ဟာဇာဇူလိုင်ခါရဲ့ဝါကီယာလူတိုင်းကြားဘူးတယ်။အဲ့တော့ဟာဇာယူဆပ်အလိုင်ဟစ်ဆလာမ်ကအလွန်ချောတာတွေ့တဲ့လူတွေအားလုံးကဒုနီယာကိုမေ့သွားမယ်ဒါကလူမဟုတ်ရတာဒါဖရစ်စတာပဲဖြစ်မယ်ဆိုပြီးပြောလောက်အောင်ချောမောလာပါတဲ့ပုံကူဖြစ်တယ်။အဲ့တော့ဟာဇတ်ယူဆုဖ်အလိုင်အစ္စလာမ်ကိုဟာဇတ်ဇူလိုင်ခါတခင်မကြီးကနစ်တက်လာ။နစ်တက်လာတဲ့အခါကျတော့တရားအလုံးရှင်းတဲ့အချိန်မှာသူကနန်းဆောင်ကိုအထက်ထက်တကားတွေကိုပိတ်လိုက်။ပိတ်ပြီးတော့ဟာဇတ်ယူဆုဖ်အလိုင်အစ္စလာမ်ကြီးလာတယ်။သူကစိတ်ဆန္ဒကိုဖြည့်ဆည်းဖို့ဘောနာလုပ်ဖို့အတွက်ခေါ်တယ်။အဲ့ဒီချိန်ဟာဇတ်ယူဆုဖ်အလိုင်အစ္စလာမ်ဘာလုပ်ခဲ့လဲ။
တာအဝတ်လုပ်ခဲ့အလတ်ထမှာခိုလုံခဲ့တယ်ကျွန်တော်တို့ဆိုရင်ဘာလို့လဲမယ်ဝနာဝလုပ်လိုက်ဒီလောက်ရတဲ့ဒီလောက်ကောင်းတဲ့မောက်ကဘလူးမလည်းမတူလွယ်လွယ်ကူကူပဲဝနာဖြစ်သွားမှာအဲအဲ့ဒီအချိန်မှာအလာကဟာဇာယူဆုဖ်အလိုင်အစ္စလာမ်ကိုသူ့ရဲ့အကြောင်းအရာတွေကအရှိကြီးပဲအဲ့အရှိကြီးဘက်တော့မက်ဆတ်ရောက်မှာမဟုတ်အဲ့တော့အဲ့ဒီအချိန်မှာလည်းဟာဇရယူဆုဖ်အလိုင်အစ္စလာမ်ဘာလုပ်ခဲ့လဲတာအုဇ်လုပ်ခဲ့တယ်ဘာဘလို့ပုံစံနဲ့တာအုဇ်လုပ်တယ်အာအုဇ်ဆိုတော့တော့မဖတ်ဘူးမာအဇ်လာမာဇ်လာအင်နဟူရဘ်ဘီအဟ်ဆာနမစဝါယာဒီအဖတ်ခဲ့အလုံးနှစ်ခုလုပ်ခဲ့တယ်ဘုနာကလည်းလုပ်ဖို့ကျွန်တော်တို့ကတာအုဇ်ပဲဖတ်တယ်ဟာဇရယူဆုဖ်အလိုင်အစ္စလာမ်ကအလုံးနှစ်ခုလုပ်ခဲ့တယ်တစ်ခုကဘာလဲဂုနာကဲမာဟောလ်ကအရှိကိုရောက်လာတယ်ဂုနာကိုလုံးမယ်ဆိုရင်လွတ်လွတ်လပ်လပ်အသားစီးမရှိစေယောကိုပါဂုဏအလုံးလို့ရတယ်အဲ့ဒီအချိန်မှာဘာလို့လဲအလ္လာဟ်ကိုသတိရတယ်မာဇလ္လာကျွန်တော်ဒီဂုဏကနေလွတ်မြောက်မှုရရှိဖို့အတွက်အလ္လာဟ်ထံမှာခိုးလုံပါတယ်အင်နဟူရဘ်ဘီအလ္လာဟ်ရှင်ကကျွန်တော်ကရဘ်ဖြစ်တယ်အဲ့ဒီအချိန်တွင်ကအဟ်ဆနာမတ်စွာယာကျွန်တော်ကိုအကောင်းဆုံးနေရာထိုင်ခင်းချီးမြှင့်လာတဲ့အချိန်ဖြစ်တယ်အလ္လာဟ်ရဲ့နေမတ်ကိုလည်းသတိရဒီရဘ်ဘီဆိုတဲ့ဆရာတော်တပ်စစ်ပညာရှင်ကအဓိပ္ပာယ်ကခုခွင့်တယ်တကူကရဘ်ဘီဆိုအလ္လာဟ်ကိုညွှန်းတာနောက်တစ်ခုကတုခဲ့တခင်ဇူလိုက်ခါခဲ့ခင်မောသူ့ဒီမှာခေါ်ထားတဲ့ပြုစုပြောထောင်မှုတော့နေရာထိုင်ခင်းပေးထားတဲ့ဒီမစ္စနိုင်ငံရဲ့ဝန်ကြီးချုပ်ကိုပြောတယ်။အဲ့တော့နှစ်ခုလုံးအမှန်နဲ့ဝန်ကြီးချုပ်ကလည်းသူ့နေရာထိုင်ခင်းပေးထားတာအလ္လာဟ်ကလည်းနေရာထိုင်ခင်းပေးထားတာအဲ့တော့ဒီနေရာမှာအလ္လာဟ်ရဲ့အဲဆာအလ္လာဟ်ရဲ့ကျေးဇူးကိုသတိရတယ်။သတိရပြီးအလ္လာဟ်ထံမှာခေါ်လုံတယ်။ဒီကနေ့ကျွန်တော်တို့ကဘာတင်ကန်းစာပေးလဲ။ကျွန်တော်တို့ကဘလူကကျေးဇူးပြုတာလဲအဲ့လိုကျေးဇူးမခံရအောင်။အဲ့ဒီကျေးဇူးပြုတာလို့ဒီအလ္လာဟ်ပဲဖြစ်ပါစေ။ဒါမှမဟုတ်ကိုယ်နဲ့အတူတူလူလူချင်းပဲဖြစ်ပါစေ။ကိုယ့်ဘလူကကျေးဇူးပြုတာလဲကျေးဇူးမခံရအောင်အဲ့တော့ဒီနေရာမှာဟာဇယူဆုဖ်အလိုင်ဆလမ်ကနံပါတ်1ပါလို့လိုက်လေချက်ချင်းအလ္လာဟ်ထံကိုအလ္လာဟ်ဘက်ကိုအာယုံပြုတယ်ဂုဏာကနေလွတ်ဖို့တော့မအားဆလအလ္လာဟ်ပဲကျွန်တော်ကိုထိန်းသိမ်းတော်မူပါအလ္လာဟ်ပဲဒီဂုဏာကနေပြီးတော့လွတ်မြောက်မှုပေးပါအလ္လာဟ်ထံမှာဒူအာလုပ်တယ်ဒူအာလုပ်ပြီးတော့အဲ့ဒီနေရာမှာဆက်မနေကျွန်တော်တို့ကဂုဏာမလုပ်ဖြစ်အောင်ဒူအာလုပ်တယ်ပရီလာလို့ကျွန်တော်ကလုံးဝဆူဖီဒူအာလုံးဝကြည်လိုက်လို့ရှိရင်လူတယောက်ကကြည်လိုက်တော်တော်ပဲဒူအာထဲမှာသူအာယုံရောက်ပြီးစိတ်ရောကိုယ်ကနစ်ပြီးဒူအာတောင်းနေတာအဲ့ဒူအာထဲမှာဘာလဲပါလဲရအလားကျွန်တော်ဂုဏာတွေကလည်းရှောင်းနေတဲ့တောင်းဖြစ်ပြီးပါကျွန်တော်ဝလီဒီထဲမှာတော့အစစ်အမြင့်ဆုံးနောက်ဆုံးအစစ်ဆစ်ဒီဘင်းကအစစ်ဒီကျွန်တော်ကိုပို့ပြီးပါအဲ့ဒီအစင်ရောက်မှာကျွန်တော်ကိုအလ္လာဟ်မော့ပေးပါဒူအာတွေတော့အများကြီးတောင်းလိုက်ဒါမှမဟုတ်ကျွန်တော်ကဂုဏာကဲမဟောကလည်းမရှောင်းအဲ့ဒီဒူအာကအလကားပဲကျွန်တော်ကိုအကျိုးပေးမှာဒူအာတောင်းတဲ့ပုံမှာဆဝါဘ်ကတော့ရပါတယ်ဒါပေမဲ့အဲ့ဒီဒူအာကဒူအာကအဆရာတ်ကကျွန်တော်ရှိမရောက်တော့ဒါဆိုဟာဇတ်ယူဆုဖ်အလိုင်ဆလမ်ကဘာလို့လဲအလ္လာဟ်ထံမှာမအားဇလ္လာအလ္လာဟ်ထံမှာကိုလိုနေကိုလိုမီအဲ့ဒီနေရာမှာစမနေဘူးတကားတွေအထက်ထပ်ပိတ်ထားတာကိုလည်းမြင်နေတယ်ကြည့်လိုက်တဲ့တကားတွေအားလုံးကပိတ်ထားတယ်ဒါပေမဲ့ကိုလောက်ကမဲ့အလုတ်ကဘလောက်အတိုင်းသာလောက်ကမဲ့အဲ့ဒီလောက်အတိုင်းသာဒီဟာဇတ်ယူဆုဖ်အလိုင်ဆလမ်ကလုပ်တယ်ရှေ့ဆက်တဲ့အလုတ်ကိုအလ္လာဟ်ကဆက်လုပ်အဲ့တော့ဟာဇတ်ယူဇူလိုက်ခါတခင်မကိုကြောခိုင်းပြီးတော့ပြေးတယ်တကားနာရောက်တဲ့တကားတော်တကားအလိုလိုပွင့်သွားတယ်နောက်ဆုံးလွတ်မြောက်မှုရတော့ဒါလူတိုင်းကြည့်အဲ့တော့ကျွန်တော်ကိုယ်တိုင်ကမဲနဲ့မလို့အလ္လာဟ်ကဂုဏာရှောင်းနေတောဖိကမပြေကျွန်တော်ကဂုဏာထဲမှာတော့နေတာရလားကျွန်တော်ဂုဏာရှောင်းနေတဲ့တောဖိကပြီးအိမ်မှာရုပ်ရှင်ဖွင့်ထားတယ်ရုပ်ရှင်ရှင်းနာမှာထိုင်တယ်ရုပ်ရှင်နာမှာထိုင်တယ်တရှင်းနာမှာတရှင်းနဲ့နီးရမှာကျွန်တော်ကနေပြီးတော့ရလားကျွန်တော်ကဒီတရှင်းနာတော်ငင်းကယောဂကနေလွတ်မြောက်အောင်လုပ်ပေးပါလို့ပြောနေဒါကျွန်တော်ကနောက်တစ်ဖက်ကလည်းပြန်ကြည့်လို့ရှင်အလ္လာဟ်ကိုကျွန်တော်ကကစားနေတာအလ္လာဟ်မခန့်လေးစားလို့အဲ့တော့ကျွန်တော်ကအလုံးလုံးကိုလုံးကမယ်ပါလေတစ်ခုကအလ္လာဟ်ထံမှာခိုလုံကမယ်နောက်တစ်ခုကအဲ့ဒီခိုလုံမှုနဲ့အတူအဲ့ဒီနေရာအဲ့ဒီဂုဏကနေပြီးတော့ကျွန်တော်ကရှောင်မှုအတွက်လိုတယ်ဆိုတော့ဟာဇတ်ယူဆုဖ်အလိုင်ဆလမ်ကဒီအကြောင်းအရာကနေကျွန်တော်တို့ကိုသင်ခန်းစာပေးတယ်တမန်တော်မကြီးဆလ္လာလာဟူအလัยဟိဝဆလမ်ကလည်းအလ္လာဟ်ကဒီဂုဏအရေးဒီဘာခေါ်တော့ဒီတောင်းဆိုလို့ဘုရားအချိန်ချင်းအလ္လာဟ်ကတမန်တော်ကိုလည်းအမိန့်ပေးတယ်ဆူရာမူမီနူးနဲ့မှာအာရရှိတယ်အလ္လာဟ်ရှင်ကတမန်တော်ကိုအမိန့်ရှိတယ်ဝကုရ်ရဘ်ဘီအူဇူဘီကာမင်ဟမဇာတ်ရှယာတီအိုးတမန်တော်ရဲ့အတင်မဟာဘာအတင်ပြောဆိုပါတဲ့ရဘ်ဘီအူဇူဘီကအိုးကျွန်တော်မျိုးအားအစင်စင်ပြုစုပြောထောင်တော်မူသောအရှင်သခင်နဲ့ကျွန်တော်မျိုးခိုးလုံပါတယ်တဲ့ရှိုင်တန်ကဝဆဝဆာကနေရှိုင်တန်ကအခုနလိုမဟုတ်မမှန်လုံးစုံမှုတွေကနေပြီးတော့ရှိုင်တန်ကဖြတ်စည်းမှုကနေပြီးတော့အလ္လာဟ်ထံမှာကျွန်တော်ခိုလုံပါတယ်တဲ့ဝါဝူဇူဘီကာရဘ်ဘီအယဟဒူရအဲ့ဒီလိုပဲရှိုင်တန်ကကျွန်တော်ရှိကိုရောက်လာခြင်းကနေလဲလွတ်မြောက်မှုရောက်လာခြင်းကနေလဲအလ္လာဟ်ထံမှာကျွန်တော်ကခိုလုံပါတယ်ဆိုတဲ့ဒီဒူအာကိုတမန်တော်ကိုအလ္လာဟ်ကိုယ်တိုင်ကသင်ပြီးအဲ့လိုကျွန်တော်တို့ရဲ့အတွင်းထဲမှာဝတ်ဝဆာကစိတ်တွေဖြစ်လာပြီးဆိုအာဝူဇူဘီလာဟီမင်နရှိုင်တန်နရ်ရဂျင်ဒါလူတိုင်းတို့ရလူတိုင်းတို့ရဲ့ဒီဒူအာဒီဒူအာကိုဖတ်ဒါမှမဟုတ်ဒီအာယတ်ကိုကျွန်တော်ကဖတ်ဒီနေ့ကျွန်တော်တို့ကနည်းနည်းလေးဆိုရင်တာဝတ်ဆရာရှိကွာအဲ့ဒီနေရာကြီးတော့မဟုတ်ကုရ်အာန်ဘက်ကလာမှာကုရ်အာန်ကကျွန်တော်တို့ကိုသင်ခန်းစာပေးတော့ကျွန်တော်တို့ကစိတ်ကျမ်းငါ့ကိုဘလူကတော့ဂျာဒူလုံးလိုက်ပြီလဲမသိဘူးဘလူကတော့ငါ့ကိုဘာလုံးလိုက်ပြီလဲမသိဘူးအဲ့လိုမျိုးစိတ်တွေဝင်လာရင်ဒီအာယတ်ကိုသတိရတယ်ဒီအာယတ်ဆူရာတုလ်မူမီနူန်ရဲ့အာယတ်
ربي اعوذ بك من همزات الشياطين واعوذ بك ربي ان يحضرون اراوك ايل بخليدي باري لانه ايما خليدي باري لانه سوين جنو بالو مه سورا فلق سيرا سورا ناس سيرا اي جما تعوذ باري دي ايات دي کو جنو گا فم ايات الكرسي فب خليدي مو بو بس يار تعوذ سيرا شي ما طوا بي لو مان ما بي مو تعوذ سيرا رو دا မကောင်းလို့ပြောတာမဟုတ်သူတို့ထဲမှာတာဝစီကစစ်မှန်တဲ့ပုံကိုယ်တွေရှိလို့လိန်နေတဲ့လူတွေလည်းအများကြီးရှိအဲ့တော့ကျွန်တော်တို့ကနည်းနည်းလေးဆိုရင်ဟိုလူရှိသွားဖို့ဒီလူရှိသွားဖို့တော့အာရုံရောက်နံပါတ်1ကျွန်တော်ကတခုခုဖြစ်ပြီးဆိုရင်ကျွန်တော်ကအာရုံကအလ္လာဟ်ဘက်ကိုရောက်ကမှာအလ္လာဟ်ရဲ့ကုရ်အာန်ကဘာကိုတင်ပေးနေလဲဘာကိုခိုင်းတာလဲဘာကိုရှောင်ခိုင်းတာအဲ့ဒါကိုကျွန်တော်ကသတိရပြီးတော့ကျွန်တော်ကအလ္လာဟ်ဘက်ကိုအာရုံပြုမယ်အဲ့လိုပဲကျွန်တော်လည်းကုရ်အာန်ကလည်းဆူရာဖလက်နာစ်ဖတ်ဖို့တမန်တော်ကိုလည်းအမိန်ပေးတယ်တမန်တော်ကိုအမိန်ပေးခြင်းဒီဒါအွမ်မတ်ကိုအလ္اللہ کا بن تمانو کے امت کو ٹنگا سا پھلائی دا مینوں کے نبوا تکیں چیزو شین گاؤں سا اوپ چھے تمانو لو پوکو ٹھو پوکو میاکو راو گا اللہ پا کھائیں اللہ کو رہے ساؤں شاؤں ہو جارا تا میں اللہ کا دارے ہو لے پھا کھائیں نے سوئیں تمانو کے امت کا لے دارے کو کو بھی رو پھا پھو دو لو ادھے اے رو نرکو کا چنو رو تی دھاما شایطان سورا شی دے فرشتہ سورا شی دے لو سورا شی فرشتہ سورا بلو لے لو سورا بلو لے شایطان سورا بلو دالے چنو دیا اے رو فرشتہ အဲ့တော့အလ္လာဟ်ကဘေးအရာကိုမှမဖန်ဆင်းခင်ဖရစ်စတာလည်းမဖန်ဆင်းဘူးဂျင်လည်းမဖန်ဆင်းဘူးအဲ့ဒီအချိန်မှာအလ္လာဟ်ကမိမိကကုဒရတ်အလ္လာဟ်ကကာဒရ်အလ္လာဟ်ကကဒီဖန်ဆောင်နိုင်တော်မူသောအရှင်ဖြစ်တယ်အဲ့ဒီဆွေဖတ်ကိုအလ္လာဟ်ကထုတ်ဖော်ပြတတ်ဖို့အတွက်အလ္လာဟ်ကဘာလို့လဲဆိုတော့အလ္လာဟ်ရဲ့ငူနဲ့ပထမဦးဆုံးဖရစ်စတာတွေကိုအလ္လာဟ်ကဖန်ဆင်းလိုက်အဲ့တော့အဲ့ဒီဖရစ်စတာတွေကအရေးပတ်ဘလောက်ရှိတယ်အလ္လာဟ်ပဲဒီဘလို့မှမသိနဲ့အဲ့တော့ကာဘာကျောင်းတော်ဆိုတာရှိတယ်ကာဘာကျောင်းတော်ရဲ့တဲ့တဲ့အပေါ်ရောက်သွားမယ်အရရှ်ကအောင်မှာဘိုက်တုလ်မာမူရ်ဆိုတာရှိကာဘာကျောင်းတော်မှာတော့ဂျင်နေတဲ့လူသားတွေနဲ့ကတဝက်တယ်အဲ့ဒီဘိုက်တုလ်မာမူရ်မှာကဖရစ်တာတွေကတဝက်တယ်ပထမဦးဆုံးအချိန်ဘိုက်တုလ်မာမူရ်မှာဖရစ်တာပေါင်း5000ကတဝက်တယ်လိုက်အဲ့5000ကတဝက်တစ်ချိန်ပြီးတူဖယ်လိုက်ပြီးနောက်တစ်စုအဲ့ပထမဦးဆုံးအချိန်တဝက်တဲ့5000ကကီယာမတ်နေ့ပြောင်းလာမယ်တူလည်းမရအဲ့တော့ဖရစ်တာတွေဘလောက်များပြားလဲအလ္လာဟ်ဘတိအလ္လာဟ်ကဒီဖရစ်တာတွေကိုဖန်ဆင်းတယ်ဖရစ်တာတွေကိုအလ္လာဟ်ကနူရ်နဲ့ဖန်ဆင်းဖရစ်တာတွေကအရေးချင်းကပါလေအလ္လာဟ်ရဲ့ကြောက်စိတ်သူတို့မှာရှိတယ်အလ္လာဟ်ကိုခံညာစွာယုံတည်ကြောက်ရွံ့တဲ့အရေးချင်းသူတို့မှာရှိတယ်အလ္လာဟ်မိနာခံနိုင်တဲ့အရေးချင်းသူတို့မှာရှိတယ်အဲ့တော့အလ္လာဟ်ကဘာလုပ်လို့ပြောလိုက်ရာလာကျွန်တော်ကိုဘာဖြစ်လို့ရူကူမှာပဲထားရတာလဲဖရစ်တာတွေကိုအလ္လာဟ်ကရှုဖရစ်တာတွေကိုရူကူမှာထားတယ်ရူကူလို့အဲ့ဒီဖရစ်တာကိုအလ္လာဟ်ကဘယ်ရှင်ရူကူလို့ခိုင်းလိုက်လဲကီယာမတ်နေ့ဒီရူကူမှာပဲရှိတယ်ဘယ်ဖရစ်တာကိုစာဂျီဒါလို့မိန်ပေးလိုက်တယ်အဲ့လူကအဲ့ဒီဖရစ်တာကစာဂျီဒါထဲမှာရှိဘယ်ဖရစ်တာကိုအလ္လာဟ်ကကီယာမ်ဆိုပြီးတော့ကီယာမ်တော့အတမလိုက်လေအဲ့ဒီဖရစ်တာကီယာမန်နေဒီကီယာမ်မှာရှိဘယ်ဖရစ်တာကိုအလ္လာဟ်ကတက်ဘီရ်အလ္လာဟူအက်ဘာဆိုတော့တမထားလေအဲ့ဒီဖရစ်တာကကီယာမန်နေဒီတက်ဘီရ်ဆိုနေအဲ့ဒီအတိုင်းပဲအဲ့တော့နမတ်ဆိုတဲ့အဘာဒတ်ကဖရစ်တာတွေကအမလ်ဒီအားလုံးကိုပေါင်းပြီးကျွန်တော်တို့ကိုပေးတာအဲ့တော့ဖရစ်တာတွေကိုအလ္လာဟ်ကအမိန်တစ်ခုပေးလိုက်ရင်စောရကပြန်မတော့ဘာကြောင့်ကျွန်တော်ကိုဒီအလုပ်လုပ်ခံရတာဒီအမိန်ပေးရတာလဲဆိုမမေးဘူးဖရစ်တာတွေကအတွင်းထဲမှာအလ္လာဟ်ကအမိနာခံနိုင်တဲ့အရေးချင်းကိုအလ္လာဟ်ကထည့်တယ်။သူတို့ကအလ္လာဟ်အမိနာခံမှုထဲမှာပဲသူတို့ကရှိ။ဖရစ်တာနဲ့ဆန့်ကျင်မဲ့အုပ်စုတစုပါလေ။အဲ့တော့ကဂျင်ဆိုတဲ့အဖန်ဆင်းက။ဒီဂျင်ကိုအလ္လာဟ်ကမီးဆိုတဲ့အရာနဲ့ဖန်ဆင်းတယ်။မီးဆိုတဲ့အရာကအပေါ်ဘက်တက်တယ်။မီးဆိုတဲ့အရာထဲမှာလောင်ကျွမ်းနိုင်တဲ့အရေးချင်းရှိ။မီးဆိုတဲ့အရာထဲမှာလင်မြန်မှုဆိုတဲ့အရေးချင်းရှိ။အဲ့တော့ဖရစ်တာတွေကဂျင်တွေကအတွင်းထဲမှာဖျက်လက်မှုလင်မြန်မှုကအရေးချင်းရှိရဲ့။မီးဆိုတဲ့အပေါ်ကိုဘက်တက်တယ်။အဲ့တော့အဲ့ဒါကြောင့်ဖရစ်ဒီဂျင်ကအတွင်းထဲမှာရှိုက်တန်ကအတွင်းထဲမှာတကဘူဆိုတဲ့မာနာဆိုတာရှိအဲ့တော့ဒီဖန်ဆင်းကံကိုအလ္လာဟ်ကဖန်ဆင်းတဲ့ဒုနီယာမှာသူ့ကိုနေထိုင်ခွင့်ပေးတယ်သူ့ဘုံမှာအလ္လာဟ်ကအမိန်နေနာခံမှုတော့တာဝန်ရှိဒါကြောင့်လည်းကျွန်တော်မျိုးကုရ်အာန်ထဲမှာအလ္လာဟ်ကအမိန်ရှိတယ်ဝါမာခလကတုလ်ဂျင်နာဝလ်အင်ဆာအစ်လာလီယာဘူဒွန်လူနဲ့ဂျင်ဆိုတဲ့အဖန်ဆင်းကံနဲ့အင်ဆာဆိုတဲ့အဖန်ဆင်းကံကိုအလ္လာဟ်ကဘာအတော့မှဖန်ဆင်းတာမဟုတ်ဘူးအစ်လာလီယာဘူဒွန်အလ္လာဟ်ရဲ့အစ်ဘာဒတ်အတော့ဖန်ဆင်းတာအဲ့တော့လီယာဘူဒွန်ကိုတပ်ဆစ်ပညာရှင်ကဘယ်လိုဖွင့်ဆိုလဲဆိုရင်လီယာရီရှုအလ္လာဟ်ကိုတည်ဘူးကျွန်တော်တို့ကအီဘာဒတ်ကိုဘယ်လိုလုပ်မှာလဲဒီတိုင်းအီဘာဒတ်လုပ်ရမလို့အလ္လာဟ်ကိုတည်ပြီးတော့အီဘာဒတ်လုပ်ရအဲ့ဒီတော့တာဝန်ပေးတာလို့ဆိုဖရစ်စတာတွေပေါ်မှာအဂျင်တွေပေါ်မှာလည်းအလ္လာဟ်မိနာခံမှုတာဝန်ရှိဒါမဲ့ဒီဂျင်တွေကဒုနီယာမှာလာပြီးနေခြင်းတို့နေလုံချင်းတို့လုပ်ပြီးတော့ဘဝကိုဖျက်ဆီးတယ်ပေးထက်တန်ရုံမှုတွေကိုပြုတ်လို့တော့အလ္လာဟ်ကဒီဖန်ဆင်းကံကိုဒုနီယာရဲ့မြေပြင်ကနေရှင်းတော့မလူသားကိုဖန်ဆင်းတော့အဲ့ဒီအချိန်မှာအလ္လာဟ်ကဖရစ်စတာတွေကိုအမိန်ပေးတယ်ဒီဖရစ်ဒီဂျင်တွေကိုရှင်းလင်းမှုတော့အစိုးဂျင်ဇိုးတွေကိုဖရစ်တာတွေကကွပ်မြလိုက်တယ်တည်တံပေးလိုက်တတ်လိုက်တချို့ကျတော့တောင်းနေကြားထဲမှာပိတ်ထားလိုက်တယ်တချို့ကမြစ်တွေတမုတ်တရားတွေထဲမှာတွားပြီးတော့ပိတ်ထားလိုက်တယ်ပြီးတဲ့နောက်မှာလူသားကိုအလ္လာဟ်ကဖန်ဆင်းလူသားရဲ့အတွင်းထဲမှာဒီအရေးရှင်တစ်ခုလုံးရှိဣဘာဒတ်လုံးနိုင်တဲ့အရေးရှင်ရှိသလိုအမိန်ဖီဆန်နိုင်တဲ့အရေးရှင်လည်းရှိဘလူကအမိန်နာခံလိုက်လေအဲ့ဒီလူကဖရစ်တာတွေထပ်မြတ်သွား
ဘလူကအမိန်ပြီးစမ်းမယ်အဲ့ဒီလူကအဲ့ဒီလူသားကရှိုက်တန်တော့ကိုပဲစိုးတော့တဲ့ပုံကူတွေဖြစ်သွားမှာဖြစ်တယ်အဲ့တော့အလကကျွန်တော်တို့ကိုဒီပုံစံနဲ့ဖန်ဆင်းတဲ့ဒီအဖန်ဆင်းကနေကိုဖန်ဆင်းတဲ့ရှိုက်တန်ဆိုတာလည်းရှိတယ်ဖရစ်စတာဆိုတာလည်းရှိတယ်ဒါကိုကျွန်တော်ကအီမန်လူကတချို့ပုံကူတွေရှိတယ်ဖရစ်စတာမမြင်ရအောင်လက်မခံဘူးမြင်ရမှလက်ခံရင်ဟာရှောက်ပြောတယ်မရှိအဲ့အဲ့လူတွေအားလုံးကကိုယ့်ရဲ့အီမန်ကိုကိုပြန်စစ်ဖို့လူဘာကြောင့်လဲကျွန်တော်တို့အီမန်ယူလာတာကယူအမီနူးတာဘယ်ဘိုင်းမမြင်ရတဲ့အကွယ်ကိုအီမန်ယူလာတာမမြင်ရတဲ့ဘက်မှာဘာတွေရှိလဲဆိုတာကိုကုရ်အာန်ကနေဟာဒီသ်ကနေအလ္လာဟ်ရဲ့ဝဟီနဲ့အလ္လာဟ်ရဲ့ရာဆူလ်ကပြောအဲ့ဒါကိုကျွန်တော်တို့ကမှန်ကန်တယ်ဆိုပြီးတော့လက်ခံယုံကြည်တာတဲ့အတွက်ကြောင့်ကျွန်တော်တို့ကဂျင်းဆိုတာမမြင်ရဘူးရှိတယ်ဖရစ်စတာဆိုတာမမြင်ရဘူးရှိတယ်ကျွန်တော်လက်ခံအကယ်၍ကျွန်တော်ကဂျင်းကိုငင်းလိုက်တဲ့ဂျင်းဆိုတာမရှိဘူးကွာဒါမော်လီဆက်တွေရှောက်ပြောနေတာပါလို့ကျွန်တော်ကပြောလိုက်ရင်ကျွန်တော်မြတ်ကုရ်အာန်နဲ့မဆူရာဂျင်တဘုံလုံးကိုကျွန်တော်ညင်းလိုက်။ဂျင်နဲ့ပတ်သက်တဲ့အာယတ်တွေကိုကျွန်တော်ညင်းလိုက်။အဲ့ဒါဆိုအဲ့လူကအီမန်ရှင်မဖြစ်နိုင်ဘူး။အဲ့တော့ကျွန်တော်ကမမြင်ရပေမဲ့လည်းဖရစ်စတာဆိုတာရှိတယ်၊ဂျင်ဆိုတာရှိတယ်ဒါကိုကျွန်တော်ကလက်ခံတာမစောက်တော့မဖတ်ဘူးတဲ့။ဒုနီယာကအခုလိုအခြေအနေမျိုးမှာကျွန်တော်တို့ကဂျင်တွေကိုမမြင်နိုင်ဘူး။ဂျင်တွေကကျွန်တော်တို့ကိုမြင်တယ်။ဒါပေမဲ့အာခီရတ်ပြောက်တဲ့အခါကျရင်လည်းဂျင်တွေကကျွန်တော်တို့ကိုမမြင်ရဘူး။ကျွန်တော်တို့ကအဲ့ဒီအချိန်ဂျင်တွေကိုမြင်ရတာစောက်တော့မဖတ်ဘူးတဲ့။အဲ့တော့ကျွန်တော်တို့အတွင်းထဲမှာဒီပုံစံနဲ့ရှိခဲ့တဲ့ဂျင်တွေဆိုတာလည်းရှိခဲ့တယ်ဖရစ်စတာတွေဆိုတာလည်းရှိတယ်ကျွန်တော်တို့ကအလကဖရစ်စတာတွေကနောက်ပိုင်းမှာအလကကျွန်တော်တို့ကိုဒုနီယာကိုဆေးလွတ်တယ်ဒုနီယာကိုကျွန်တော်တို့ကိုဆေးလွတ်ရတဲ့ယူရချက်ကအလအီဘာဒတ်လုပ်ဖို့အဲ့တော့ဂျင်တွေထဲမှာအကြီးဆုံးကဘယ်လိုလဲအစ္စရာအီးအာအစ်ဘလစ်ကနာမည်ကအာဇာဇီဒါသူကဖရစ်စတာတွေအားလုံးကဆေးရပဲအဲ့တော့ဒီရှိုင်တန်ဒီကောင်ဒီရှိုင်တန်ကဘလောက်တိလဲဆိုရင်အခုနအစမှာလည်းပြောလူသားကိုဘလို့ဖြတ်စည်းရမလဲဆိုတာပဲသူ့မှာအာယုံရှိတဲ့အတွက်သူဘာလုပ်လဲဆိုတော့သူကသူ့ရဲ့ပလင်ကမြစ်ဘယ်လိုခေါ်မှာတမုတ်တရားပေါ်မှာသူကနန်းဆိုင်အဲ့ဒီကနေပြီးတော့သူကအုပ်စုဖွဲ့ပြီးတော့ရှိုင်တန်တွေကိုအုပ်စုဖွဲ့ပြီးတော့ group လောက်ပြီးတော့လွတ်ပြေးတယ်လူတွေကိုဖြတ်စည်းဖို့ပြီးရင်ငနေကြရင်လာရတူကိုလာပြီးဘလူကိုတော့ကျွန်တော်ဘလူဖြတ်စည်းခဲ့ဘလူပုံစံဖြတ်စည်းခဲ့တယ်ဆိုတာကိုလာပြီးတော့တင်ပြရအဲ့တော့ဖရစ်ဒီဂျင်ဆိုတာအဲ့လိုဆိုးတဲ့ဂျင်ရှိတယ်ဆိုးတဲ့ဂျင်လူတွေထဲမှာအီမန်ရှင်ရှိတယ်ကာဖီရှိဂျင်တွေထဲမှာလည်းအီမန်ရှင်ရှိတယ်ကာဖီရှိလူတွေထဲမှာလည်းလိမ္မာယဉ်ကျေးတဲ့လူရှိတယ်ဆိုးတဲ့တဲ့လူရှိတယ်ဂျင်တွေထဲမှာလည်းလိမ္မာယဉ်ကျေးတဲ့လူရှိတယ်ဆိုးတဲ့တဲ့လူရှိအဲ့လူတွေထဲမှာလည်းအဖို့ရှိတယ်အမရှိတယ်ဂျင်တွေထဲမှာလည်းအဖို့ရှိတယ်အမရှိတယ်လူတွေထဲမှာလည်းနေကာဆိုတာရှိတယ်ဂျင်တွေထဲမှာလည်းနေကာဆိုတာရှိလူတွေလည်းသားသမီးမွေးဆိုဂျင်တွေလည်းသားသမီးမွေးတယ်ဒါတွေကိုကျွန်တော်တို့ကသိထားရမယ်အဲ့ဒီပုံမှာလည်းကျွန်တော်တို့ကအီမန်ကရှိဖို့လိုအပ်တယ်တရားကိုမရှိဘူးဆိုရင်ကျွန်တော်တို့ကဆုံးရှုံးမှုတွေကျွန်တော်တို့မှာဖြစ်လာနိုင်တယ်အဲ့တော့အခုတာအုတ်ဖတ်ရမယ်ဆိုတာကိုကျွန်တော်တို့သိခဲ့ပြီးတာအုတ်ဖတ်ခြင်းကအမိန့်ကိုနည်းနည်းတင်ပြမယ်ဒါမှအာဖုလ်ကုရ်အန်ကျမ်းထဲကနေပူထားတာဖြစ်တယ်ကျမ်းတော်မြတ်ကုရ်အာန်ကိုစပြီးတော့ဖတ်တော့မယ်ဆိုရင်ကျွန်တော်တို့ကအာဥဇုဘီလာဟီမင်နရှိုင်တာနူရဂျီဒီအကူဖတ်ဖို့ကဆွန်နတ်ဖြစ်တယ်။ကျမ်းတော်မြတ်ကုရ်အာန်ကိုနမတ်ကအပြင်မှာဖတ်ရင်လည်းကုရ်အာန်ကအစမှာအာဥဇုဖတ်ရမယ်။နမတ်အတွင်းထဲမှာဖတ်တယ်ဆိုရင်လည်းကျွန်တော်တို့ကကျမ်းတော်မြတ်ကုရ်အာန်ကဆူရာကိုစပြီးဆိုရင်အရင်ဆုံးအာဥဇုဘီလာဟီမင်နရှိုင်တာနူရဂျီဖတ်ဖို့တော့အရေးကြီး။ကျမ်းတဲ့လုပ်ငန်းတွေအတွက်ကတော့ဘစ္စမီလာဖတ်ခြင်းကဆွန်နတ်အာဥဇုဖတ်ခြင်းကဆွန်နတ်မဟုတ်ဘူးဖတ်လို့ရဖတ်တဲ့ဒါကဒီအဝုဇုဖတ်ခြင်းကအမိန်နောက်တစ်ခုကကျွန်တော်တို့ကိုကုရ်အာန်ပြီးတာလေကုရ်အာန်ကဘာလဲကျွန်တော်တို့အမလ်ကဲစာအုပ်ဆိုလဲဟုတ်ဒီနေ့ကျွန်တော်တို့ကတာဝတ်ဆရာတွေရှိသွားတယ်နည်းလေးဆိုအဲ့တော့ကျွန်တော်အနေနဲ့ဒီအဝုဇုနဲ့ပတ်သက်တဲ့အမလ်နှစ်ခုကိုပြောပြမယ်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ရဲ့အတွင်းထဲမှာဝတ်စဝါစာတွေရှိတယ်ရှိုင်တန်ကအတွေးတွေဂွန်နာကအတွေးတွေကိုရှိတယ်နောက်တစ်ခါညကျွန်တော်ငါအခုပဲမျက်စိကန်းသွားမလားမသိဘူးဟိုသောဝေဇောကရောဂါပေါ့ဝဟံကရောဂါလို့ခေါ်အဲ့ဒီရောဂါကကုဖို့တော့စီးမရှိဒုနီယာကပညာမှာဒုနီယာကတမားတော်ရှိမှာအဲ့ဝဟံကရောဂါစိတ်တစားကရောဂါကုဖို့စီးမရှိဒါမဲ့ကျွန်တော်တို့ကိုတာနာကနေပြီးတော့ပြီးရတယ်အဲ့ဒါကဘာလဲအာဥဇုဘီလာဟီမင်နရှိုင်တာနရဂျီမ်ဆိုတဲ့ဒီဒီတာအုဇ်ကိုအဖွင့်တော်သုံးခြင်းအပိတ်တော်သုံးခြင်းအလဲမှာအာဥဇုဘီလာဟီမင်နရှိုင်တာနရဂျီမ်ကို313ကဘဒရီဆိုပါကအရေးတော့317ကိုကျွန်တော်ကဖတ်မယ်မနက်ဖဂျရ်ပြီးမှအဲ့လိုပဲညအရှာပြီးမှကျွန်တော်က3နေ့စဉ်ကျွန်တော်ကဖတ်ပြီးတော့ကိုယ့်ဟုတ်ကိုမုံမယ်ဆိုရင်တစ်ပြေးပြေးတစ်ပြေးပြေးနဲ့အဲ့အခုနပြောတဲ့စိတ်ဒဇယောဂါတို့ဂုဏတွေကိုလုံချင်တဲ့ယောဂါဇူးတွေကကျွန်တော်တို့ကအတွင်းထဲကနေပြီးတော့တစ်ပြေးပြေးထွက်သွားမှဖြစ်တဲ့နောက်တစ်ခုအမလ်ကတော့ဒါလူတိုင်းလုံးလို့ရတဲ့အမလ်လူတိုင်းကလည်းလုံတင်တဲ့အမလ်ပဲလောလောလေးအဲ့ဒါကဘာလဲဆိုရင်အချင်းလူကနေ့မှာပဲအချိန်မှာပြဖာဂျာပြပြဖာဂျာအရင်မဲ့ပြဖြစ်
ကျွန်တော်လွယ်တဲ့အချိန်မှာအာဥဇူဘီလာဟီမီနရှိုင်တာနရဂျီမ်ဆဲဂျင်ဖလိုက်မယ်ဆိုအဲ့တနေ့တာလုံးကျွန်တော်ရှိုင်ခံဖြတ်စည်းလို့မရအဲအခုနပြောခဲ့တဲ့ဇာတ်ကြီးတဲ့ဒီအမယ်ကိုလုတ်ပြီးကျွန်တော်ကဂုဏတော့ကျွန်တော်ကိုယ်တိုင်လည်းရှောင်မှုလို့ကျွန်တော်ကိုယ်တိုင်တော့ရုပ်ရှင်ရှင်းမှတိုင်တယ်ငါအာဥဇူဘီလာဟီမီနရှိုင်တာနရဂျီမ်ဆဲဂျင်ဖိုင်ဒီအချိုးရတယ်ဆိုတော့ပလီမာတော့ပလီယာဆရာကတော့ပြောသွားလိုက်ပြီးငါဆဲဂျင်ဖတ်လိုက်ပြီးရုပ်ရှင်ရှင်းမှတော့ထိုင်ရယ်ဆိုတော့ဘာမှထူးမှာမဟုတ်ကျွန်တော်ကိုယ်တိုင်ကလည်းဒီဂုဏကနေပြီးတော့လွတ်ဖို့အတွက်ကျွန်တော်ကလည်းအတတ်နိုင်ဆုံးစူးစမ်းမယ်။နောက်တစ်ပတ်ကကျွန်တော်ကဒီအမယ်ကိုလည်းလုံးမယ်ဆိုရင်အလကကျွန်တော်တို့ကဘာတော်ဖစ်ပြင်းလဲ။ပထမတော့ကဒီအမယ်ဒီမလုပ်ဘူးကုရ်အာန်တော့ကိုနစ်ဘတ်မလုပ်ဘဲနဲ့ကျွန်တော်တဘောနဲ့ကျွန်တော်ကအလခိုလုံမှုကိုလည်းမယူဘဲနဲ့ဂုဏရှောင်မယ်ဆိုရင်ဂုဏရှောင်မှုခက်လေ။ဒါမှမဟုတ်တစ်ပတ်ကကျွန်တော်အလနဲ့လည်းအဆက်တွယ်လုပ်တယ်အလနဲ့အဆက်တွယ်လုပ်တယ်အလထာမှာခိုလုံမှုလည်းရတယ်ရယူထားတယ်ဆိုရင်ကျွန်တော်ကဂုဏရှောင်တဲ့နေရာမှာလွယ်ကူမှုရမှာဖြစ်တယ်။အလရှင်ကျွန်တော်တို့အားလုံးကိုအမယ်ကတော်ဖစ်ခြင်းပြည့်စုံတော်မူပါစေ။ဒီနေ့အပေါ်မှာကုရ်အာန်အပေါ်မှာလိုင်းလာနေတဲ့အချိန်ပြေးတာလို့မပါစေဝါကူဒါဝါနဲ့အမ်ဒူလာဟ်ရဘ်လာဘစ်မီလာဟ်ရာဟ်မန်ရာဟီမ်အလ္လာဟ်မ်ဆလ္လီအာလာစัยယီဒီနာမုဟမ္မဒ်နနဘီအွမ်မီဝါအလာအာလီဝဆလ္လမ်ကစီမာရဘ်ဘနာဇလမ်နာအန်ဖူဆနာဝအင်လမ်တဂ်ဖိလ်လနာဝတရဟမ်နာလနကူနန်နမီလ်ဖာစီဘီအလ္လာဟ်မ်ဖကီနာဖီဒီနဝဟဘ်ဘီနာအီလန်နာစ်အလ္လာဟ်မ်အင်နကအာဖူန်တူဟစ်ဘူလ်အာဖူဖာဖူအန်နာယာကရီမယာရဟီမ်ယာအလ္လာဟ်ربنا تقبل منا انك انت السميع العليم وتب علينا انك انت التواب الرحيم وصلى الله تعالى على خير خلقه سيدنا محمد وآله وصحبه اجمعين برحمتك يا ارحم الراحمين